မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်ဇလံလျာတော့စာရည်သူမင်းဆက်ကရေးသားထားတဲ့ကြောက်တူနဲ့ကြောက်မူဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။စာရည်သူကလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခံစားနာဆင်ပေးကြပါဦးရှင်။ညမှာပိမ့်ပိအောင်မှောင်မဲနေတယ်ထွက်ချိန်မှာဆူဆူဝဝထုတ်ဥလိုက်တဲ့ခွေးဟောင်းတန်းတွေပြီးတော့မီးရောက်မမိန်လေးတစ်ခုညောင်ပင်ကြီးအောက်မှာလင်းလိုက်မှိန်လိုက်နဲ့လေချောက်လို့ထင်ရမယ်ထုတ်လင်းရောက်နာမှာလူတယောက်ကုန်းကုန်းကွက်ကွက်ရှိတယ်အတန်တဆုံတရားမှာထုတ်လူနာထွက်နေတယ်တစ်ခုခုထူရိုက်တန်သူ့နာမှာခွေးနဲ့ကြည်တကောင်ကထို့လူကိုရက်ပြီးတော့ကြည်နေတခါတခါဟိုနားကိုချောက်လိုက်ဒီနားကိုချောက်လိုက်နဲ့ဟောင်းလိုက်နဲ့ရှိတယ်ထို့အခါထို့လူကဟဲ့အောင်နဲ့လာစမ်းဒီနားကိုထို့လူကသူ့ရဲ့ခွေးကိုလှမ်းခေါ်တော့တခါတခါအရှိတ်လွတ်လွတ်အရှာများတွေ့ရအောင်နဲ့ကဟောင်းပြန်နေအောင်နဲ့ကအရှိတ်တွေ့သောနေရာကိုကြည့်ပြီးတော့ဟောင်းနေဒီကောင်တော့နားတော့မယ်အလောဝါမပြေးရတဲ့ထဲထုံလူကြီးအောင်နှက်ကိုချိန်ပြီးသူ့လုတ်ကိုတက်တက်မဲမဲလှုပ်တယ်သူ့လုတ်ကအရာတစ်ခုကိုဖောက်ထုတ်နေစီမှာတစ်ပတ်ပြေးတော့မယ်အခုမှနည်းနည်းပဲပြီးသေးတယ်သူ့ဖောက်နေတော့ရမှာချက်ဟန်အုတ်ကူတစ်ခုပဲအောက်ဆိုင်ဆိုင်နဲ့တော်ကြခဲ့ပြီးလို့ယူဆရတော့ညောင်ပင်အိုကြီးရဲ့အောက်ဟာချက်ဟန်အုတ်ကူလေးတစ်ခုဒါပေမဲ့အုတ်ကူလေးမှာပြုတ်ပြတ်ကျနေပြီးကြံရှိသောအောက်ချက်မြရဲ့ကနုတ်ပန်းတွေကြောင့်ချက်ဟောင်းအုတ်ကူလိုယူဆရတယ်အုတ်ကူရဲ့ကပီးနမဲကတစုံတစားသာကျန်တော့တယ်အုတ်ကူကြီးတစ်ခုလုံးကိုညောင်ကျပင့်ကြီးရမြူထားလို့အုတ်ကူမှန်လည်းမသိနိုင်ဘူးထုတ်လူမှာတဲချီမဲချီပေါက်နေလို့ထုတ်လူရဲ့စူးစမ်းမှုကအချင်းနှီးဖြစ်တတ်မှုတော့မဖြစ်နိုင်ဘူး၎င်းရဲ့ထူးထန်တွေညတဝက်ကျူလို့မနက်သုံးနိုင်ရှိတိုင်တော့မယ်ထွက်ခါထို့လူနိုင်ရှိကိုကြည့်လိုက်တယ်သုံးနိုင်တောင်ထိုးတော့မယ်နားမှာပဲလေးနိုင်ရှိလောက်ဆိုရင်ရွာရရလူတွေကလာတော့မှမို့တကယ်တော့ထို့လူကရွာရဲ့အချင်းမြောက်ဘက်ငါးဖလွန်ခန့်ရှိမယ်လို့ခန့်မှန်းရတဲ့တင်ချိုင်မှာတင်ချိုင်မှာတဖလွန်ခန့်တွင်ဖုံးတို့ကြီးကြောင်းလည်းရှိတယ်ရွာအဝင်လမ်းရဲ့အချင်းမြောက်ပတ်မှာ၎င်းဖုံးတော်ကြီးကျောင်းဟာရွာကန်ဖုံးတော်ကြီးဦးပြညာရှာမိကျောင်းတိုက်ပဲရွာဦးကျောင်းဟာအုံမောင်းခောက်တန်ထွက်ပေါ်လာတယ်အုံမောင်းခောက်ပြီဆိုတော့မနက်လေးနိုင်ရှိထိုးပြီးဟုအလိုလိုတိလိုက်ကြတယ်ထွက်ခါရွာထဲကဥမောင်းလှရဲ့အိမ်ကမိနိုင်ရဲ့ငါလဲထဲသွားတော့မယ်အိမ်ချက်တကားလာပဲ့ယုံမိနန်ဆိုတဲ့အမျိုးသမီးသူမယောက်ျားပြောတော့အထိပဲ့ကိုပြန်ပြင်လိုက်တယ်။ဥမောင်လာတယောက်နွားတင်းကုန်းထင်မှာနွားတလဲကိုဆွဲပြီးရွာလန်းတိုင်းထွက်လာတယ်။ထွက်ခါဥမောင်လာကသူ့ရဲ့နွားနဲ့တူတူရွာထက်ရတင်းချိုင်းရဲ့ရှင်မဖြတ်သွားရမယ်။ထွက်ခါဥမောင်လာတင်းချိုင်းဘက်ကိုမသိမသားလှမ်းကြည့်တယ်။မနက်လေးနိုင်ရတဲ့ရှိသေးတော့အလင်းရောင်ကမရှိဘူး။လက်ထဲမှာလက်နှိပ်တက်မီနဲ့တင်းချိုင်းဘက်ကိုထိုးလိုက်မိတယ်။ထွက်ခါညောင်ပင်အောက်မှာအရေးရှိချေလေးတစ်ခုကိုတွေ့ရတယ်။ဥမောင်လာတရေကြောက်တက်တယ်။ဒါပေမဲ့အခုမြင်ရတော့စက်သိန်းတွေကနည်းနည်းတော့ထတယ်။ဒါပေမဲ့စက်မကြည့်ဘူး။သူ့လံကိုသူဆက်သွားတယ်။စိတ်ထရတော့မကျင်တော့ဘူး။တင်ချိုင်းဆောက်လို့သာပြောရတယ်။သူ့ကိုဘသူမှအခကျင်ွေပေးပြီးတော့ဆောက်ခိုင်းတာတော့မဟုတ်ဘူး။ဘယ်ကနေပြီးရောက်လာမှမသိတဲ့လူတယောက်စီရတော်ကနေရာချပေးပြီးသူမှဒီတင်ချိုင်းမှနေရတာသူ့နမယဥကြောက်တို့ကြောက်တို့ရောက်လာပုံကမဆန်းဥမောင်လာစီရတော်စီငပြောသည့်တစ်ဖိနဲ့လက်ကတော့တော်နေမှာကြောက်တို့ကရှောင်းနေတယ်ထွက်ခါစီရတော်ကဥမောင်လာလှေကားမှာတလတီကိုတွေးပြီးတကမောင်လှလားတမငပြောသည့်လာပို့တာပါအေးအေးလာလာဒီမှာမိတ်ဆက်ပေးရအောင်မယ်သူကဥကြောက်တိုးတဲ့ဟိုဘက်နဲ့စကားလို့ပြောတယ်နေစရာမရှိလို့ဆရာတော်ပြောတယ်
ဒါပေမဲ့သူကရွာထဲမှမနေဘူးတဲ့ဟိုးမှတွေ့ရတဲ့ဇယက်မှပဲနေပြစေတဲ့ဦးမောင်လာဆရာတော်လှမ်းပြတော့ဇယက်မှသင်ချိုင်းထိတ်ကတရဏကုံတင်တော့ဇယက်ကိုလှမ်းကြည့်တယ်အဲ့ဒါတခါမောင်လာဘလို့သဘောတွေ့လဲဒုက္ခရောက်နေတယ်ဆိုတော့လဲနေပါစေဗောဖေတပည့်တော်ရွာတဲ့ခတကြီးကိုပြောလိုက်မယ်အေးအေးတကမောင်လှပဲကြည့်ပြီးတော့လှုပ်လိုက်ပါ။ဦးစင်ရတော့လူမှုရေမှာဘာမှမဝင်စွတ်ဖက်ချင်ဘူး။လူတယောက်ဒုက္ခရောက်လာတယ်ဆိုတော့ကူညီရမယ်။ဒါနဲ့တခါကြောက်တော့ဆာရဲတောက်ရေကရောဘလို့စီမံမှလဲ။ရှားပါတယ်ဖေ။တပည့်တော်အလုပ်တစ်ခုချလုပ်ပြီးစူးစမ်းမယ်။နောက်ပြီးသူပါရစာအလုပ်လဲတပည့်တော်ရွာတွက်ဆောင်ရွက်ပါမယ်ဖေ။အေးအေးကောင်းတာဗောတခါရဲ့ကုသိုလ်လဲရဝမ်းလဲဝါဗော။ဒါဆိုရင်တခါကြီးကြောက်တို့အတွက်နေစရာစားစရာမပူရတော့ဘူးတကယ်လို့တခါကြီးထမင်းစရင်ဆရာတော်ရဲ့ကြောင်လာခဲ့ပေါ့တင်ပါဖေရဒီတော့ဦးမောင်လာဦးကြောက်တို့တစ်ချက်တစ်ချက်လေးလာခဲ့ခတ်တယ်လူအားတော့ခက်ခက်ညံ့ညာပဲအသက်တော့40ကျော်ပဲရှိအောင်မယ်လို့ထင်ရတယ်အသားရည်ကနေလောင်ထလို့နည်းနည်းညွတ်နေတယ်အပေါ်ဝတ်စားတွေရောပတ်လိုက်ရလားမသိဘူးတခိုင်းမောင်လားဘာတွေစဉ်းစားနေတော့ဘာရဲ့မဟုတ်ပါဘူးဖေရွာထဲမှာအခုဆိုရင်တကြီးရှိမှရှိပါမလားလို့ပါဒီနေ့မတွေ့လဲနောက်နေ့ပေါ့ကဲတခိုင်းမောင်ကြောက်တော့လဲဘာမှမစားရသေးဘူးမလားပြောပြီးတော့ဆရာတော်ကြောင်ရက်နောက်ပေါက်လှမ်းကြည့်တယ်တန်ခဲရေဖုံဖုံကြောက်ရင်တည်းကငပြောသီးပန်းသီးတွေယူလာခဲ့ဟေ့ခဏကြာတော့ကြောင်သားလေးနှစ်ယောက်မပြောသည်တဖီနဲ့ပန်းသီးနှလုံးကိုဆရာတော်လာကတ်တယ်။ထွက်ခါဆရာတော်ကတခါကြီးကြောက်တူစွန့်ကြဲတယ်။ထွက်ခါဦးကြောက်တူကဝမ်းသာစွာယူတယ်။တပည့်တော်ကိုတော်ခွင့်ပြုပါအောင်ဖေရ။အေးအေးတော်တော်အရေးကြောင်ရှိရင်လဲဆရာတော်ကိုလာပြောပေါ့။ဦးမောင်လာတရားမြို့ကိုသွားပြီးညနေမှပြန်ရောက်လာတယ်သူရောက်လာတဲ့ချိန်မှာညနေ 9:00 နာရီကျော်ပြီးစားဝင်စားမလို့လားမသိဘူးတော်ရိပ်တောင်ရိပ်တွေကြောင့်မြုံမှုန်တွေရကြနေပတ်ဝန်းကျင်တစ်ခုလုံးစိမ့်လန်းဆုပ်ပြေသောတော်ရလေးဖြစ်လို့တပင်ကြီးတွေကအုပ်ဆင်ဆိုင်နေကာလမရွာတဲ့ကိုရောက်ဖို့တမိုင်ကြကြလောက်ရှောက်ရမယ်ပြီးတော့ရွာထိပ်တင်ကြိုင်ချိန်မှာဖြတ်ပြီးတော့ပြန်ရမယ်ဆိုတော့ဦးမောင်လာတယောက်နည်းနည်းတော့ကြောက်မိတယ်ခါတိုင်းအလုတ်သွားနေကြတော့ကသူမကြောက်ဘူးဒီနေ့ကြမှာတင်းချိုင်းချစ်ကဖြစ်ပြီးတော့ပြန်ရမှာဘာကြောင့်ကြောက်နေပါလဲဟုဥမောင်လာတယောက်စိတ်ထဲမှာတွေးမိတယ်။ဘာပဲဖြစ်ဖြစ်သွားရမှာပဲလေ။မောင်ချေရတော့တန်းလာပြီ။အဝေးရရွာထဲကိုလှမ်းကြည့်မိတယ်။မီးရောင်လေးတွေမှိန်ဖြစ်ဖြစ်ဥမောင်လာလဲလန်တိုင်းရွာထဲကိုရှောက်လာတယ်။အဲ့ဒီခါမှာတင်းချိုင်းဘက်ခွေးတွေကတစ်ချက်တစ်ချက်ထထဟောင်းနေတခါတခါဟောင်းလိုက်တိုင်းကြောထဲမှလည်းစိတ်သွားမိတယ်။သူ့ရဲ့နောက်မှာလူတယောက်လိုင်းနေတယ်လို့ခံစားရတယ်။အနောက်လှက်လက်ကြည့်တယ်ထွက်ခါခြုံတဲကိုခုံပြီးတော့ဝင်သွားတယ်လို့အရှိတ်မြောက်လည်းတွေ့ရတယ်။ဒါနဲ့ဥမောင်လှသူ့လက်ထဲမှာဘာဖြစ်စီမမပါလို့တခုခုတော့ကင်ထားတင့်တယ်လို့ယူဆပြီးအနီးကိုကက်ခတ်ကြည့်တယ်။ထွက်ခါမြေပုံတစ်ခုပေါ်မှာတုတ်တချောင်းကောက်ယူတယ်။လက်စကင်ကြည့်တယ်ကင်လို့ကောင်းမဲ့ပုံပဲလို့ယူဆပြီးလက်ထဲမှာအဆောင်ဖြစ်ရှူလာတယ်ဦးမောင်လာရွာထိပ်ဖုန်ကြီးကျောင်းနောက်ရောက်လာတယ်ဖုန်ကြီးကျောင်းပေါ်မှာမီးရောင်တွေတွေ့ရလို့ဖုန်ဖုန်တရားထိုက်နေတာနေမှာပဲလေးလို့ယူဆပြီးရွာထဲကိုဝင်လာမိတယ်ဦးမောင်လာရွာထိပ်နားမှာမိမိနေသောအိမ်ကိုရောက်တော့လက်ထဲမှာကင်လာသောတုတ်ကိုအိမ်ချေရာလှေကားထပ်ပေးဝဲချထားတယ်ပြီးတော့အိမ်ဘုံတက်လာပြီးမောပန်နွမ်းနဲ့တလို့ခန်းစားရတယ်မိနံရေဒီမှာပစ္စည်းတွေလာသိမ့်ပါအောင်လာပါပြီတော့တကယ်တော့ကုမောင်လှကမြို့ကိုသွားပြီးအိမ်အတွက်လိုအပ်တာတွေတစ်ခါတစ်ခါတော်ဝဲနေကြပါမြို့ဆိုလို့မြို့ကြီးကိုတော်တာမဟုတ်ဘူးရွာကြီးတက်တာဖြစ်တယ်တကယ်တော့ဒီတော့မြို့လေးကပုလောမှာခမုတ်ကိုသွားတဲ့ကလန်းမပေါ်တရှိတော်ရွာလေးပဲနယံဘဝနိုင်ရှိကိုလှမ်းကြည့်တော့6နိုင်ခွဲနေပြီ
ชัวร์สุดเลยยันเด็กในวันนั้นเนี่ยมองในบีอากูเช่าหน้าอย่างกูอยากชัวร์เรามาตัวละตัวมาชิดตลอดไปแต่ยังสั้นแต่ยังสั้นตัดด้วยอะไรถ้าเลยแต่ในแต่เองกูตัวกูลาดีพิมพ์ไม่รู้ทีเนี่ยชัวร์ที่กันในบีเด้อคุยด้วยกันสักส่วนหนึ่งอยู่ไล่ตัวตั้งเจ้าไม่นานเดียวจะมีเด้อทุกคุยอะชัวร์ที่มาห้องลาไล่ชัวร์เรากูเวลาไล่เนี่ย ค่อยห่างแต่มาแต่ซาแต่ซาปูบีรอนีลาเลยมินเนอเองเชื่อกดทวีจีรอค่อยหาตัวมาเย่เองเชื่อมาชิดตีชิดตีอันนี้ตีอยู่ด้วยอะไรดิโลเน่ยาชินไหนลองมาลิมยาเนียเอียวเวงเกจาร์เลยกูมองละแล้วเอาบีรอเอียวพอมาท่าไทยมีเดมินเนอเลยกูมองละเอาไล่ตัวตันเจ้าตัวบาช่วยอย่างละนู้ตัวเลยกูละพับสิโลเลยพัดไว้โลเลย มีเนอหน้ามาชีเรชีเรกางไทยมาพังกว่าเถอะกูเชงเงี้ยบีโร่กูมองเล่าได้เด้อกูมองเล่าชีตะควาเต้าบีซ้ำเอชินโดโลนายจิโอลันจิมีเด้อหน้าสนันนายจีเป้ชีเต้เด้อทว่าข้ากูมองเล่าเอ็มเพียงกูอ่ะมันมาถึงทายันเป้าชาวมีเด้อแล้วมาเมาใจเนเน่ไปจ่าเลยไล่กิลิกาเนเน่จ่าในลูกฉันให้มาลูกเดียวเชียบี เองเดี๋ยวจีเนตอยู่ด้วยอะไรดิลูงามยิ้มพูดตลอดไปไปมายิ้มพูดได้บ้างเลยอ๋อฮอบบี้ดิลูว่าพูดตลอดไปก็พูดตัวว่าลงแก้ได้ในการส่งตัวไปดิโอเปโลเจ้าน่าเลยไม่ใช่ไหนนะที่อาจารย์กูมีนังกูเปียบจ้าลงมาผิวมีนังเจ้าเด็ดเด็ดปีเดียวย่าไอ้แม่เทมางับยี่สี่เปลี่ยนไปโลลาดองดาเลยตัวไป พ่อเจ้าตุบยี่สิโกลาเต้าหน้าเลยงาเล่พามาไม่ชิวมิวตุเตเกระดาตันได้ดังชีบีอากูมาพ่อเจ้ามีอันลับยันเต้าหน้าเลยพงยี่จังบ่มาเสียรัวเจ้าตาเลี้ยวคอเลยเอชิมพี่อ่ะพาใครหมดเลยพี่อ่ะเจ้าถึงกับพี่อ่ะที่อุเจ้าโตตัวไปเลยเจ้าตาลีเล่เสียรัวเสียงกับพี่อ่ะที่กูชิวบี อุเจ้าดูสิอยู่ทั่วแค่เลยแต่แกรอเจ้าตาเล่มองไงอะอุเจ้าดูนาตัวลานิจ้าไปอุเจ้าดูนาลาบีสกาลีพิจารณ์เลยอากูเลสียรอกะอุเจ้าดูอัดวะงับพี่อดีช่วยแรกกันลากระโดดลุปูนี่ต้องงับพี่อดีกูส่งเลยด่าพี่อุเจ้าดูงาดีมาเฮ้อุเจ้าดูนาตะขาดทัดทูเลย ชาเลยยาดาอุเย่พากิสาเลมังเงดีมาเสียรัวงับพี่อดีปุ๊กหันลุเจสุตินะเฮสานิทานะโดเบอุเจ้าดูเลมังเงลัทเฮมังงับพี่อดีกูชูบีตะลงเพศสาเลมังเงอุเลตะลงเปเดตาบิเมมังเงยามิชูดีรอเงยงายาถันตะยอบปีเดมังเงยานี่เนฮาอุเล จะน่ารู้จีด้วยกับพี่จ้าเลยอาตุบาสิกาเงยโกมิอยู่กังบูได้อุเลยะอุเลยะอาตุบาลลลลงนี่เราจะน่ามีชูเยวมังเงยเยอุเลยะอาตุบาลลลลดามาเข้าเบาอาตุบาชาโพจินดูเป็นนี่ดาเอริอัตวะอาตุบาสิกาข้าจิงเวปีดาแต่หาอาตุบาสิกาไม่ตีเอาชูรามามาเข้าดาอุเลยะช่วยในสันเนงัดดูมั่วผู้ปีดาเจ้าชู แต่เราอุเจ้าดัวคลีชิดแต่เคลียร์ด้วยติ้งใจเบาเฉยตุ้มมาชิดตุ้มยาซาเซียด้วยอารมณ์ชาจุดเลยตุ้มมาเลยอับปางเต็งสูรุคลีร์ด้วยเนี่ยมาตาด้วยเบสีดาอาตุบาจินดูโลจาร์เป็นสังหูตัวด้วยลูราเวบีเองปวดตัวเป็นสังหูคลีมยาด้วยแต่ชาลมุดด้วยเวทาร์เลยคลีร์ด้วยลายยินตัวจุดเลยแต่จำมูคลีร์ด้วยอุเจ้าดูเขนเลย แต่ช่วงมีบาดเจ็บก็ตัวเองคลิมยาโก้อุเจ้าดูเนี่ยสกาเปียวยิ่งใจอยู่คลิมยาสูดเลยถ้าข้าคลิ้วด้วยก็ตัดได้เล็กคู่วิตุสิโกลาบีสกาเรียวจ้าเลยมังเอเล่อุเจ้าดูอารมณ์ช่วงนี้ดอกสกามีมีมาเปียวเราหนักสบิบเปล่าเลยแล้วตัวเนี่ยอุเจ้าดอกตัวมาตัวมาเย่ มังเอเล่ขอแต่งใจลูกน่าเลยดอกลุยเดียวแต่เล่อุเจ้าดูลูกช่วยคันดอกชิเม่
ဲကျွန်တော်ခေါ်တာလားဟုတ်တယ်ငါတူပါဒီကျွားပဲလားဟုတ်ပါတယ်ဦးဦးကဘယ်သူနဲ့တွေ့ရှင်လို့လဲဒီရွာမှာဦးမိုင်းလုံးဆိုတာရှိလားရှိတယ်ဦးရွာလဲမှာအိမ်မြင့်လေးတစ်လုံးအဲ့ဒီအိမ်မြင့်ကိုရောက်ရင်မေးလိုက်အေးအေးကျေးဇူးပဲငါတူအဲ့ဒါလေရွာထဲကိုဆက်ပြီးတော့ရှောက်လာတယ်ရွာထဲကိုတိတ်ပြီးတော့မသွားရပါဘူးအိမ်မြင့်လေးတစ်လုံးထိထိတွေ့ရတယ်ဖြိုးဦးမိုင်းလုံးဦးမိုင်းလုံးလာပြီလာပြီဦးမိုင်းလုံးဆိုတဲ့လူကြီးအိမ်ရဲ့အနောက်ဘက်စိတ်တင်ကုန်းနာမှာထွက်လာတယ်အဲ့ဒါကိုတခြားကြည့်မိတယ်စိတ်ထဲမှာတော့မှတ်မိတယ်လို့လူမင်းကြောက်မို့မှတ်လားဟုတ်တာပေါ့မင်းစီကဗာမြန်အတန်ထွက်လာမလဲလို့နားထောင်နေတာတော်သေးတာပေါ့မှတ်မိလို့အေးလေဒိုးတွေခွဲခွာခဲ့ရတဲ့နှစ်ပေါင်းကလည်းမနှဲတော့ဘူးကြောင်းတွေပြီလို့အလုတ်ခွင်တောင်းဝင်နေကြပြီဒါနဲ့မင်းကဘလို့ကဘလို့ဒီနယ်ကိုရောက်လာတာလဲဒီလိုပါပဲဒီကြောင်းတွေကိုနောက်မှပြောမယ်အဲ့တည်းကမိုင်းလုံးဆိုတဲ့တငယ်ချင်းကိုတေချာကြည့်တယ်သူတငယ်ချင်းမှာအလုတ်ပင်ပန်းလို့လာမသိဘူးသူထပ်ပို့ပြီးအသက်ကြီးတယ်လို့ထင်ရတယ်တကယ်တော့သူတို့ကအသက်ရှင်ကတိတ်မကွာဘူးလာသူငယ်ချင်းအိမ်ပေါ်တက်ဒီမှာပဲတဲမယ်မှလားအေးပေါ့မင်းစီရောက်မှတော့မင်းစီမှပဲတဲမှာပေါ့ဒါနဲ့တငယ်ချင်းမင်းအိမ်တောင်ကြပြီလားမကြပါဘူးအခုထိလူပြိုကြီးတကူရေတကာရဒါဆိုရင်မင်းမိမရောသူ့မအိမ်သွားတယ်ခလေးကဘယ်နှယောက်ရပြီလဲမိုင်လုံးနှစ်ယောက်အကြီးရ6နှစ်အငယ်ရ5နှစ်သူတို့လေးတွေပါပါသွားတယ်အေးကွာဝမ်းသာတယ်မိုင်လုံးရအခုလည်းငါ့ကိုကူညီအောင်မင်းအားကိုနဲ့ငါ့လာခဲ့တာတကယ်လို့များငါရဲ့ရှိရွက်ချက်အောင်မြင်ခဲ့ရင်မင်းကျေးဇူးမမေ့ပါဘူးမင်းနာမင်းနိုင်ရေဘာလဲတော့ရှင်းရလဲငါမနေရမတဲ့အိမ်မှာထပ်မတ်တယ်ဘာအိမ်မလဲလွန်ခဲ့တဲ့နှစ်ရာတိတ်သွားတဲ့ကိုဖိုးတုတ်ကိုတိတယ်မှလားတိတယ်လေငါဟာပြန်ပေးဆိုပြီးငါအိမ်မှာထင်မှလန်လန်တောင်းနေတယ်ငါလည်းအိမ်မှာမတ်တဲ့ထင်ပြီးနှိုးထလာတယ်ဒါပေမဲ့ထရန်ပေါက်ပြင်ဘက်ကိုခြောက်ကြည့်တော့လူတယောက်ရှက်နောက်တွေ့ရတယ်။ငါလည်းတယောက်ထဲဆိုတော့မထွက်ရဘူး။အဲ့ဒါနင့်ကိုနှိုးတာ။ဒါနဲ့နေပေါ့။ဒီချိန်ကျမှဘယ်အဲ့သေးရလာမှမို့လို့လဲ။ဒါပေမဲ့လည်းခင်ပွန်းတယောက်ခေါ်တော့သူတို့တွေတကားဖွင့်ပြီးအပြင်ကိုလှမ်းကြည့်တယ်။ခြံထဲမှာဘသူမှမရှိဘူး။ဘယ်မှလဲချင်းတွေ့တဲ့သူဆိုတာဘသူမှလည်းမရှိဘူး။ရှင်အိမ်မက်တွေမက်ပြီးခေယောင်ချောက်ချာဖြစ်နာလားသူကိုယ်တိုင်ထရန်ပါဝါတည်တည်ချာချာတွေ့ရတာအခုတော့ပျောက်သွားတယ်သူလည်းတိတ်မစင်စားတော့ဘူးပြန်အိပ်ဖို့ပြင်လိုက်တယ်အဲ့ဒီချိန်မှာဦးကျောက်တူကတော့အုတ်ကူကိုစောက်နဲ့တူအာကိုနဲ့ဖောက်နေတယ်တိတ်ဆိတ်သောညချာဦးကျောက်တူရဲ့ထွေရိုက်သံတွေကပတ်ဝန်းကျင်ကိုပဲ့တင်သံတွေကြားနေရတယ်ထွက်တံကိုကမောင်လှပါတန်လဲလို့စိတ်ထဲမှာတွေးတယ်ဒီနေ့တော့သူအိတ်မပြော်ဘူးပတ်ဝန်းကျင်ကအတန်များလို့အာယုံခန္ဓာထောက်နေမိတယ်သူ့နေသူဆရာတော်လည်းတူထူရိုက်တံကြောင့်စိတ်ထဲမှာတမျိုးပဲဒါပေမဲ့ဆရာတော်အနေနဲ့လော်ကီရေရတွေကိုစိတ်မဝင်စားသင့်ဘူးဆိုတဲ့အသည်နဲ့ပြန်လဲအိတ်ပြော်သွားတယ်မနက်၄နိုင်ရီတောင်ထိုးပြီးကမောင်လှတယောက်အိတ်ရထားလာတယ်သူရတော့တဲ့သွားရဦးမယ်မလားဒီတခါရတော့တဲ့သွားရမှာတင်းချိုင်ကဖြစ်ပြီးတော့သွားရမှာစိတ်ထဲမှာတမျိုးဖြစ်နေတယ်အဲ့ရထားမျက်နှာတစ်ပြီးထမင်းကျန်းနဲ့ငချောက်စားပြီးတော့လက်ထဲကိုစင်ပေါ်ထွက်လာတယ်ကုမောင်လှတင်းချိုင်နောက်ရောက်တော့သူ့တို့ကောက်ခဲ့သောနေရာကိုရောက်တော့အုတ်ကုတွေပေါက်လှန့်ကြည့်မိတယ်ထွက်ခါအုတ်ကုပေါ်မှာလူတစ်ယောက်ထိုက်နေတယ်ထိုလူကသူ့ကိုဆက်ဆက်ကြည့်နေတယ်ဒါကကုမောင်လှတစ်ချက်ကြည့်ပြီးတဖောက်မျက်နှာလွှဲတယ်ရှစ်နေနေရောက်မှနောက်ပြန်လှည့်ကြည့်တော့ခုနတုန်းကတွေ့တဲ့လူကိုပြန်ကြည့်တော့မရှိတော့ဘူးဘယ်ရောက်သွားလဲ
ตัวนี่เนหวยควยไม่อยากขึ้นมีเดตูโกไรตุ้ยไล่ตัวตัวหลุมาเฮาเยล่ะถ้าเป็นแม่ตูโกไรเบ้ไทยนี่ตาตุ้ยอะไรมาล่ะจ้องมูเดียวไอ้ยามาซ้อซ้อท่าเลยญาเชี่ยวน้องพี่ด้วยเปียวบีไอ้ยาวินเอาจ้าตัวเลยจ้องมูเลยญาติบีป้าวินจิงโกลิลาแกขึ้นมีเดป้าวินจิงมาไอ้ไดไอ้ไดไอ้จีไอ้เหงื่อรวยเนี่ยเซ็งลั่นสุดพี่เลยจ้องมูเย่ไปมาเลยดีมาเฮ้ไหมล่ะลาตังเอจีมันน่าสาสามเองทำไมสบายวันพอมาเดินทางได้มากกว่าจีดอก็ยังปองประคองพอมาไปเพื่อด้วยปีดอก็ยังคงกับเพื่อนเนี่ยกระโดดปองลงไปกินท่าตัวก็ยังกินองค์ที่ประคองกัดแต่ประคองได้มาเท่าทาร์ได้ปีดอและพี่เย่ประคองลีป่าได้ถ้ารอนตัวเย่จะเลี้ยอยู่ยาไปเมื่อไงไม่มาเนี่ยไม่มาสบายติวตาตอนนู้นสิเด็กไงไม่มาเดี๋ยวก็เราตุยยิ้มมาไม่หนีสิตัวเราตู้มาเนี่ยจู่ๆเลยไล่ล่าละไปตะกุตัวจุดาอากูจ้องเสียไปลุชัวขนาดเจนลานาละทุยอันเนี่ยไปเนี่ยนายไปตากาเสียรอใช่ไม่ช่วยตัวลุยอะไรนี่ยี่ลาอุยมะไอ้นอกพี่มาลุลุ่นนี่เด็กนี่ยี่สุดเลยมิงคลีเองเชื่ออยู่ชาวลาเลยที่เราจ้ามูมิงคลีก็แก้ไขจีรอตัวโตจีเก่าเนี่ยลูตัวตุสุบิเมตตัวตุจงมาเป่าประตูนั้นตุมังกูมาติวยันหลงนั่นลงกาตอกปะบีมีคงเลียเล็กแก่ประมาณยูนี่เด็กนักข่าวมารอนิ่งสีผู้เลี้ยลูมาป่วยมาอาเป็นเนี่ยงงนี่ตัวลูเป้กูลงเลียเลยมาไปมาว่านี่รอเจ้าใหญ่เนาะมีแต่หนูดูเงยตรงกาลูมิวโอเคตัวยาดาวันตาบาร์เลยจนนั่นเมียจำมูบาทำไมที่การเนจังปีตัวบีอากูเลยที่เนกูทำไมจังดูคู่เจ้าลาลีลาระแต่เนี่ยมาจุดาสุดที่เนมีเยทำไมนอกขมยาติดหาราชิลาอากูว่าบาเจ้ามีติเชนลูเลยเราไม่ได้รับทักกับเจ้ามาดีเนี่ยมีมาไม่มีไม่หน่วยเยอกูหังมีหังตะคุกุมยันจันนิติรามยันชิมลาลุทีรอไม่ลงสินสาเรเจ้ามูมีตัวสกาวจารอตุตริยาตัวเรตุงเงยรงว่ายอดให้ติงใจมาหน้าจังยินเชี่ยหังอกูตะคุด้วยแกยาเรอกูรอทุกอกูว่าชิติลามชิดอบูลาสุรามติดอูถ้าเป็นแม่เดียจังอูปุ๊ดกูมาเลยมาเพียวพยาเกอูกูรอเจ้ามูมีไล่ตัวสกาจาตุใส่แต่มาปอลาระถ้าเป็นแม่เลสัวบ้ามันไม่เปลวไปเจ้ามูเสียบ้ามันสบีมีลามเลสุรางันเลยเนี่ยนี่ยี่อะจะมาเลยตัวเตชะชามติบ่าวอโกเย่จะมาดูเย่ผู้เป็นรวยรอตีไล่เมทเนี่ยจะมาไม่เป็นเมย์ชายแต่งใบมาจะมาเย่ผู้เป็นอังสุราชีเดตัวรอตีไล่เมทเนี่ยตาสูญมาอะไรตัวนี้ก็ไปด้วยป่ะล่ะโอเคเจ้ามูเยสการีชัดว่าบีนี่ยี่กูจะน่าจีเน่คู่จีเดท้าวนี่ยี่กาตีเดตุมาโกไรเลยชาวจ้าปีตาเดเจ้ามูเยกูขันดาชูสาเจ้าล่ะทำมามาหอบพยองไล่ยิงชิสะเผยกองเดพยองเจ้าล่ะมาติวมีมีจีนขึ้นจีนใส่เป้าตัวเลยเกิดไงจีน้องมาสับยาจามิสูอากูมินดูจวาเรกาตจีเองกูตัวเมมันนี่กาเยี่ยวชินสูรมาตัวเราอากูรอตจีซีมาตัวเพียวท่าไปเมดีรู้กว่าชาวเอเดลายินตัวลาจังจาบาลุมาราเรตัวจ่าตจียาจวาเรสุดเวลาลุเอเดมียินตจียามิงกูมติรอสลามิลาลุนิมาสูลุดีรอตจีโอจูจังเพียวท่ายามาเอลีทัสูอินเลตัวจ่าสูเนี่ยตาตะจีเอ็งกูถอดละเลยตะจีเอ็งกูยาวตัวตะจีอยู่ขั้นเต้นด้วยอะไรท่านจ้าบอกตาเนี่ยเอเดียไปอะไรเชิงคงอ่ะปะนั่นไม่ใช่เจ้ามูปะเจ้ามูตะจีมาเจ้ามูสุดเลยนั่นไม่กูจ้าดอกอ้าวตะลุลุลุงแกได้ต้องลาขันเลยเจ้าดูสุดเลยเอเดียลาบีจวัดให้มันนี่เลยอากูเลยเจ้ามัวชัวร์ได้มาในเดือนสุดร้อนนั่นแน่รอดสันตา
ဒါနဲ့ငတ်တူကဘာမှန်းလုပ်လဲကျွန်တော်ကသမိုင်းဒီကចောင်းပြီးသွားပြီးသမိုင်းကြောက်တစ်ခုလေးလာနေတာပါဒါကလေဒီကကျွန်တော်ရဲ့တငယ်ချင်းဖြစ်တဲ့မိုင်းလုံးစီကအကူကြီးနည်းနည်းလို့လို့ဒီရွာမှာခဏလာတဲတာပါကိုရွာသားတငယ်ချင်းဆိုတော့ဥဟာခွင့်ပြုပေးရမှာပေါ့မိုင်းလုံးရဲ့အိမ်မှာပဲနေတယ်မှတ်လားဟုတ်ပါတယ်ဦးကျွန်တော်အိမ်မှာတဲမှာပါအေးလေဒါဆိုရင်လည်းပြီးတာပဲရှင်ရွေးတော့ပါမခင်ရဲ့တခုခုစားဖို့ပြင်ပါအောင်ခဏကြတော့ဒေါခင်ဆိုသောမိမကြီးလက်ထဲမှာအုံးယူနဲ့စီထက်ညက်တွေပါလာတယ်။ပြီးတော့ဧည့်သည်လေးချင်းမှချပြီးငါတူစားမိုင်းလုံးနဲ့ကြောက်မှုလဲတကြီးစီမှာစကားတွေပြောပြီးပြန်ခဲ့တယ်။သူတို့နှစ်ယောက်အင်ကုန်မပြန်သေးပဲရွာထိပ်ကဖုန်ကြီးကြောင်ထွက်လာတယ်။ထွက်ခါလမ်းကွက်လက်မှာကုမောင်လှနဲ့သွားတိုးတယ်။မောင်လှဘယ်ရလာလဲ။ဖုန်ကြီးကြောင်ကဖုန်ဖုန်တက်တီသွားကတ်တာဒါနဲ့ကိုမိုင်းလုံးကပဲလေဖုန်ကြီးကြောင်ပဲလေဒီမှာဧည့်သည်ပါလာလို့ဖုန်ကြီးကြောင်လိုက်ပို့မလို့မင်းလည်းမှတ်ထားအောင်သူ့နာမည်ကကြောက်မိုးတဲ့ရန်ကုန်ကဧည့်သည်ဘလို့နာမည်ရပါကြောက်မိုးပါဒီလိုဖြေတော့မောင်လားကြောက်မိုးနဲ့ကြောက်တို့တွေ့ကြပြီလို့စိတ်ထဲမှာတွေးမိတယ်သူတို့နဲ့စကားနှဲ့ငယ်ပြောပြီးမောင်လားလည်းရွာတဲဥပြန်လာတယ်မိုင်းလုံးကဖုန်ကြီးကြောင်ကိုဆက်ပြီးလျှောက်ခဲ့တော့လမ်းမှာကြောက်မိုးကသူ့စိတ်ထဲမှာမတင်မကြားဖြစ်နေသောအရာကိုမနေနိုင်ဘဲနဲ့မိုင်းလုံးကိုမေးတယ်။မိုင်းလုံးတခုလောက်ရှင်အောင်မယ်ကိုမေးတိုင်းကြောက်မိုးဆိုတာနဲ့တကြီးကလည်းမျက်နှာပြက်အခုလည်းမောင်လှကမျက်နှာပြက်သွားတယ်။အဲ့ဒါဘာကြောက်လဲ။လာပါကွာဖုန်ကြီးကြောင်ရောက်ရင်တောင်းဆုံတည်ရလိမ့်မယ်။မိုင်းလုံးမှာကြောက်မိုးရဲ့စကားကိုအပြည့်မပေးပဲဖုန်ကြီးကြောင်သာခေါ်တယ်။ဖုန်ကြီးကြောင်ရောက်တော့ဖဖုန်ရှိမှလူတယောက်ထိုင်ပြီးဖဖုန်ကဩဝါဒစကားတွေကိုချီးမြှင့်နေတယ်။မိုင်းလုံးကဖဖုန်ရှိကိုရောက်တော့ဖဖုန်ကို၆တင်းစရာရှိလို့ပါဖေ။အဲ့တဲ့လဲပါပါတယ်။ဘသူများတော့နာမည်ကဘလို့ခေါ်လဲမမိုင်းလုံး။တပည့်တော်နာမည်ကြောက်မှုပါဖေ။ဖုန်ဖုန်လည်းအံ့ဩသွားတယ်တကချဲ့တို့ခဲ့မိတ်ဆက်ပေးမယ်ဒီမှာထိုင်နေတဲ့သူကကြောက်တို့တဲ့ရွှေထိတ်ကစရက်မှနေတာတကလေးကြောက်မူကဘာမှန်းလုပ်တာလဲတပည့်တော်ကဘာမှမလုပ်ပါဘူးသူငယ်ချင်းမိုင်းလုံးစီကိုလာလဲတာပါ၆တွင်စရာရှိလို့ဆိုတာဒီတကအကြောင်းများလားထိုစင်မှာကြောက်တို့ကခွင့်တောင်းပြီးပြန်သွားတယ်ကြောက်တို့ပြန်သွားတော့ကျောင်းပေါ်မှာမိုင်းလုံးနဲ့ကြောက်မူပဲခြံခဲ့တယ်။မောင်ကြောက်မူကရန်ကုန်မှာဗာမြန်းလုတော့တပည့်တော်ကတမိုင်းဒီကနဲ့ကျောင်းပြီးထားပါတယ်။တမိုင်းကျောင်းတစ်ခုလာဖို့ထုတ်တာပါ။ဒါကလည်းဒီရွာမှာနေလိမ့်မယ်လို့ယူဆလို့ဒါကြောင့်မို့တငယ်ချင်းရှိတော့မိုင်းလုံးစီကိုလာခဲ့တာပါ။ဖုံဖုံကဒီရွာဇာတိချက်ကျွေဆိုတော့ဒီရွာရဲ့ပတ်ဝန်းကျင်အလုံးသိရှိပြီးသားဆိုတော့ကျွန်တော်ရဲ့တငယ်ချင်းသိရှင်းတာလေးတွေ мян သိနိုင်မလားဆိုပြီးတော့ခေါ်လာခဲ့တာပါဒါကလေခုတော့မပြောနဲ့တော့ဖုံဖုံရွာထဲမှာစွန့်ကန်ထွက်ရတော့မယ်နောက်မှပဲလာခဲ့ဖို့ဟုတ်ပြီလားမိုင်းလုံးနဲ့ကြောက်မို့တို့ကြောင်းပေါ်ကဆင်းလာတယ်ဒီတော့ကြောင်းအောက်ကကြောက်တို့ကမပြန်သေးပဲမိုင်းလုံးတို့ပြောစကားတွေကိုနားထောင်နေတယ်။ဆရာတော်ကအပြန်ကြောက်တို့လည်းပြန်လာတယ်။ကြောက်တို့လည်းဇရက်ကိုပြန်ရောက်တော့လွယ်အိတ်ထဲရာဟောင်းနှွမ်းနေတဲ့ပေစာသူ့ဘကြီးတော်စီကသူရှာခဲ့တာ။သူ့ရဲ့ဖိုးများလက်ထမသိမ်းထားခဲ့တဲ့ပေစာဟောင်းကိုသူ့လက်ထဲကိုအပ်ခဲ့တယ်။တကယ်တော့ကြောက်တို့လည်းပေစာတွေပါအเจ้าများကိုဖတ်မိထဲရာဒီနယ်မြေဒီဒေသကိုလာခြင်းနဲ့ဘလို့အเจ้าပြခြင်းနဲ့လာရမှမသိဘူး။ကြံရမရနောက်ဆုံးတော့ကြံပြီးကြံရကြံတယ်တော်သေးတယ်ရွာကန်လူတွေကသဘောကောင်းကြလို့သူ့ရဲ့ကြံစီကိုမသိဘူးသူချခဲ့တော့နေရသူချခဲ့တော့ရှားအလုံးမှန်ကန်နေမှုကြောင့်သူ့အနေနဲ့တူတူတသိလှုပ်ဆောင်လို့ရတယ်အခုသူတယောက်ထဲမနိုင်တော့ဘူးသူ့ရဲ့တူတော်သူတယောက်ကိုမှားထားတယ်ဒါပေမဲ့သူ့ရဲ့တူလေးကမလာသေးဘူးသူ့ကြောင့်များကိုတစွန်းတစတွေ့ပြီးကြောက်မှုအကြောင်းစဉ်းစားမိတယ်။ဒ
ဒီเจ้าမူဟာဘာကြောင့်မြန်ဒီရွာကိုလာတာလဲသူ့လိုပဲပြစ်စီချတဲ့သူလားဒီတိုင်းဆိုရင်တော့သူ့လိုမျိုးဆိုရင်တော့တတိတော်ထားမှရလိမ့်မယ်သူကလည်းကိုကိုဖောက်နေတာတယောက်ထဲဆိုတော့အလောကတိတ်မတွင်ကျဲဘူးเจ้าမူနဲ့မိုင်းလုံးလဲအိမ်ပြန်ရောက်တော့အိမ်ချေရခွန်ဝိုင်းလေးမှာထိုင်ပြီးဒါနဲ့မင်းကငါမေးရအောင်မယ်အခုမင်းလာတဲ့ကိစ္စငါတော့တည်တည်ချာချာရှင်းပြအောင်ရှင်းပြရမယ်ဆိုရင်တော့ငါအစားနေပြီးတော့ရှင်းပြရလိမ့်မယ်ငါရဲ့ဘာကြီးတော့ရှိတဲ့အလုပ်လုပ်တဲ့အင်းဝါရွှေမျိုးတော်ကိုငါရောက်သွားတယ်ငါကလည်းတမိုင်းနဲ့ကြောင်းပီးကစားဆိုတော့အင်းဝါကိုရှောက်ရင်ရှောက်စွင့်တမိုင်းကြောင်းတွေလေးလာချင်တာလည်းပါတယ်တနေ့တော့ငါရဲ့ဘာကြီးတော်ကချစ်ဟောင်ဖုံးတော်ကြီးကြောင့်တကြောင်ကိုရောက်ခဲ့တယ်ငါရဲ့ပကြီးရာဖုံးတော်ကြီးကြောင့်ကကြောင်းတိုင်းဆရာတော်ကငါ့ကိုတမိုင်းနဲ့ကြောင်းပီးထားတာတည်တော့တမိုင်းကိုနားလဲတယ်ဆိုတဲ့တင်းနဲ့ကုညီတောင်းနေသူရဲ့ကုညီကိုငါကလည်းဂရိပေးလက်ခံနေပြီးတော့သူကုညီတောင်းတဲ့ကိစ္စကိုငါ့ကိုပြန်ပြီးပြောပြတာတော့သူမှချက်ဟောင်ပြပိုက်စာနှစ်ဆောင်ရှိတယ်လို့ပြောတယ်ဂျူလဲယူပြပါတယ်ပေးစာနှစ်ဆောင်စလုံးကိုသူကစိတ်မချလို့လားမသိဘူးမိတုတစုံကူပြီးမှုရင်းကိုဘသူမှမသိအောင်လှုပ်ဝက်စွာတင်ထားတယ်။ဒါကိုသိခဲ့ရတဲ့သူကတော့အခုငါ့ကိုကူညီတောင်းတဲ့ဖုံဖုံပဲ။တစုံကတော့ကြောင်းမလတ်တဲတဲ့တကတယောက်ကစုံစမ်းပြီးခိုးသွားတယ်။သူရသွားတဲ့တစုံကအတူစုပင်မဲ့အချောင်းရဖတ်လို့ရတော့သူတို့ဟာကြံဦးသွားမှဆိုလို့ငါ့ကိုကူညီတောင်းခဲ့တာပဲ။ဒါဆိုရင်ပေစာတွေကမင်းစီမှာပါလာကြောင်းမူ။ပါတာပေါ့။ငါလည်းဖုန်ကြီးကိုဂရစ်ပေးပြီးလို့ငါလည်းမဖြစ်မနေလုပ်ပေးပါမယ်လို့ဆုံးဖြတ်ချက်ချပြီးမင်းစီကိုလာခဲ့တာဒါပေမဲ့ငါတယောက်တည်းလုပ်လို့မရဘူးမင်းကိုပထမဦးဆုံးကူညီတောင်းတာပဲအခုလည်းဖုန်ကိုပါကူညီတောင်းရမလို့ဖြစ်နေပြီဒါနဲ့မင်းရဲ့ပြပိုက်ပါအကြောင်းရာကပါလဲငါ့ကိုနည်းနည်းလောက်ချင်းပြပါလားဒီတော့ကြောက်မွားငါအဆဆုံးတော့မချင်းပြနိုင်ဘူးအတူချုံပဲမင်းကိုချင်းပြမယ်သူရဲ့အဆတူကလည်းပြစ်စီထားခဲ့တဲ့နေရာဒေသကိုညွှန်ထားတာတနေ့တော့လူတယောက်ဘယ်ရဘလို့ရောက်လာမှမသိတဲ့လူတယောက်ရွာထဲကိုဝင်လာတယ်အင်ဂျင်ဝစ်စာတွေကဟောင်းနှွမ်းနေတယ်လက်မောင်းနှစ်ခုလုံးမှာဆစ်လိုက်တွတ်တွေကိုတီကကြိုးချိတာတယ်သူကပါဇက်ကလည်းတွတ်တွတ်ပြောပြီးရွာလမ်းတိုင်းဝင်လာတယ်ကလေးတွေကသူ့ကိုတွေ့တော့ခဝဝေကချောင်သွားတယ်သူကကလေးမြောက်တွေ့ရင်တော့သူ့လက်ထဲမှာပါလာတဲ့ငပြောသီးကိုကျွေးတယ်။ကလေးတွေကကြောက်လို့သူ့နောင်မလာဘူး။ထွက်ခါထုလူကရွာထဲမှာလူငယ်လေးတယောက်ကိုတွေ့ပြီးကျွန်တော်ရဲ့ဘာကြီးဦးအောင်စရာရှိလား။ဒီတော့ရွာခံလူငယ်မှာသူ့ကိုကြည့်ပြီးအယူတယောက်ဆိုတာသိရတော့ဘာမပြောပဲမသိသလိုဆက်လျှောက်သွားတယ်။ဒါတော့အဲ့လူကဒီကောင်အနေတဲ့ထင်နေငါလိုနေစားကုန်မြန်မထင်မဲ့မြင်လုံးဝင့်နေဒီကောင်တော့ရာစတန်တင့်တော့မယ်အယူလို့ထင်ရပေမဲ့ရရန်ကကအယူမဟုတ်သူ့ကိုလူများတော့ဂယုမဆိုင်ဘူး၎င်းလူလည်းမန်းလုံတို့အိမ်နာကိုရောက်တော့ဒီအနောင်ကြီးတို့ငါကိုတော့ရေလေးတစ်ပေါက်လောက်တိုက်ပါလားအိမ်ထဲကိုလှန်ကြည့်တော့ဘသူမှထွက်လာတာမတွေ့ဘူးဒုတိယကြိမ်ထပ်ပြောတယ်ထွက်ခါအိမ်တရမိမတယောက်ထွက်လာပြီးရေတခွက်ပတ်လာတယ်။ထိုလူကရေကိုအငမ်းမရတောက်ပြီးသွားတော့ကျေးဇူးကြီးလှပါတယ်နှမတော်အကိုတော်နှမတော်လေးကိုမှတ်သားထားမယ်။အကိုတော်နေပြည်တော်ကိုပြန်ရောက်ရင်ဖြစ်နှမတော်ကိုအကျိုးတော်လွှတ်လိုက်ပါမယ်။ထိုလူပြောပြီးထွက်သွားတော့မနှူးရီမှကြောင်ပြီးကြည့်နေ။ဒီလူယူနေတာလားမသိဘူးတနာပါတယ်ဒီရွာမှာလည်းတခါမှမမြင်ဘူးမနှုတ်ရှိလည်းဆက်မတွေ့တော့ပဲအိမ်ထဲဝင်သွားတယ်ထွေယူကဥမိုင်းလုံတို့အိမ်မှာလှည့်ပြန်ပြီးရွာထဲကိုထွက်လာတယ်လမ်းမကလေးတွေနဲ့တွေ့တဲ့လူတိုင်းကသူ့ရဲ့နာကိုမကတ်ရဲဘူးဒီတော့မိုင်းလုံနဲ့ကြောက်မို့တို့ရွာထိပ်မှအိမ်ကိုအပြန်လမ်းမအယူကိုတွေ့ရတယ်ထွေယူကိုမိုင်းလုံကတတိချာချာကြည့်ပြီးဒီရွာမှာတခါမှမမြင်ဘူးဘယ်ရရောက်လာတာပါလဲဟုပြောတယ်။တာဝကြောက်မိုးကကြတော့မိုင်းလုံးကိုမေးလိုက်တယ်။
ที่อายุอาที่จ้ามาหอบละมาหอบบูงานเล่าอันเอาลูจีนิดาเสียรอมยันติลามติวพงจีจังทัดตัวบีมีจียาเมียเล่ไอ้น้าไปยาวหนีน้องนี่มาไปตัวรอมเอตั้งใจเนี่ยเองกูเจ้าลาเลยทว่าค่ะมันดูเหยียดยิ่งมาไม่หนีสิเดียวชวนเอาพักการลาหนีเลยนี่ไปอาบยาละเลยไม่ใช่เราเองกูตัวละอุ้มองลามยาลงกูอาจเดินบินไม่ไหลเดะทว่าค่ะเองเชื่อมาลูกเดียวเจ้าหนีเดะลูกขันสายาเลยทว่าเชื่อมาคุยกันเลยทุ่งหงลูตุ้มในนั้นเป็นท่าจิมิเดะตู่เทนแต่ลูกเดียวเช้าว่ามาหลายเช่นเนนายจิวหลังจิโร่ก็นายจะยงลีเบะตอนนี้กูมองลาเลยไอ้ยากาทับีฉันน่าอยู่เช้าลาเลยทว่าลูกไม่ไหลเดะเดี๋ยวน้องจียาไปซูแน่ด้วยฉันรู้ป่ะเลยฉันเดี๋ยวรู้ว่ากูมองหลาโก้ซึ่งซึ่งจีบีไม่จีดอมูจานในจีนิมยังกูมองหลาเจมีเดปีดอทูรู้ว่าเมย์ลงแค่ได้ปะกะงับจีสีชูตัวรับจันลามาไปเดียวท่านจะมองงานลาดาวเนียเดที่จะขานในส่วนยิ่งต้องการชีบีมันนับเพียงมาลาไปยิ่งไปมาไปยิ่งไม่งาจังตีเมย์ทูรู้เลยตัวเบี้ยเชียร์เบี้ยกูมองหลาเองเชื่อมาทั่วตัวเลยกูมองหลาเลยทูรู้ทั่วตัวตอนเนียกูไล่จีมีเดชิลล์งาเสร็จแล้วชาวตัวเปล่าตัวเลยกูมองหลาจอดเรามาสิบีดอเจ้าเล่นมีเดแต่ก็เอาไปเดเอ็มบอยเอาตัวกูมองหลาตุลาตองดาวกูเปลี่ยนเส้นสามีเดแต่เป็นแม่เส้นสามลูกไม่ยาบุมันได้เพียงฉันได้มาติดเชื้อชาชาจีมาไปกูรอเอไลต์ดอเมมันได้ยาวดอกมังละย่าด้วยจงเกเรชาลูลูเอียนุนูจินตรียาตัวเร่แต่เนี่ยเอียนุนูจินฉันเด็กกูยันนามันจะไปไล่ชาเร่ป้ามามาด้วยอยู่ปีดอเองได้มาเลยไล่ชาเร่ตุ้มยาพี่สีสุลูป้ามาอุ้มชีระแต่เนี่ยกูมังละเลยเองเชียร์เลิกมาทันบีสินซาเร่ปีดอเลิกได้มาทันบีสินซาปีดอเลิกไปมาทางทางตัวดูฉังกูตัวด้วยเร่ทุกท่านก็อยู่ที่มีเราเช่นปะกะติดใจไปชาวลาบีคุยมีอากุมังผู้ก้าวลาเกเรทุกชาวกุมังลาเลชันเดมาที่ทุกชาวตาตุ้มยาพิสีอภิญญาพิสีพี่นี่เราตัวใหญ่เลยตอนนี้ตัวเลยที่ทุกมาติดใจกับพิสีพี่ดามุแต่ตัวยาพิสีมีพี่นี่มาลาสูบีเจ้าสิ่งด้วยวันลาเลยที่พิสีก็พี่ท้าผู้ทรงพี่ไล่เดกูมองหน้าเดียวยันหน้าเตะซาต่อบีสนิทแต่ไม่นานกูเปลี่ยวบีทั่วลาเลยตุ๊กเดียวเดียวทั่วลาเกเรชวนเล่นเดียวชาวชวนได้มาลุจิลุงเงยด้วยตุ๊กหนุกเสดกูมองหน้าเดียวชวนให้ตื่นใจประกุชาวตุ๊กเข้าอยู่แค่ตอนเนียกูไล่ชาเลยด้วยบาบีตุ๊กเข้าอยู่ตรงกาเล็บโยนในตัวมาแต่งลิ้วกูจิไลโดพูดเท่าอัตตตรงเสดตรงเนตเดจีโดตุ๊กจอดได้มาเจ้าตัวหลุมอยู่ขันซ้ำมีเดไอ้แม่ไทยมาพิสิลาดาวในผู้ทางกูตรียามีเดตุพิสิอยู่ต้องยังดีๆลาดาวเกเรผู้ทางสุดเลยตัวเล่นลุงแก่ตัวนึกะอาศัยเอ็นยอกันในส่งเกเรมาละผู้ทางยี่มีพิสิกูงานลาเปบีบีเนาะงาคุณลูกบากว่างานลูจึงลูชูตัวดำหอบเบาอันเดียวกากวยผู้ชูตัวมีดาบะคุณลูกบากว่าดิลูเปียบีตัวเย็บพิสิทธ์เลยโอแต่เดชะชาจิมิเดะดิโรมาชิดเอาอยู่อีพิณิเดะชิดเอาอยู่กูผู้ท่องเย่มีบ่งนามามีจีรุยผู้บีเมียบีเดะกูมองลาชิดเอาอยู่เปลี่ยนทาบีเปลี่ยนเมฮุลงนิดงอันน้าเอาไปเชิงเดียเจ้าหนิมันมาตีเดะเจ้าดูตัวยาเดะที่ได้เจ้าดูอ่ะยี่เล่ปาเล่าด่าเล่ดีดอกมังลาตุเจ้าลาเกียร์ได้จังกูเชื่อใจเลยตรงนี้ยาวสกับเบียวบิเจ้าลาเกอร์เสียหน้าอุเจ้าลาเลยทว่าข้าเจ้าดูอ่ะลาเล่นยี่ลีท่านบ่าวองลามาท่านเราอุกเจ้าดูจะนอนลูกตัวผู้ดาวน้าจ้าหนีบีคนหล่นเนาะอ๋อเอมังลาเจ้าดูกูนึกสบีเปลี่ยนแค่เลยชวนให้พงยูเจ้าเวนตันยาหยองเป็นจีเอามาเสียรอกาอันไม่ด้วยกูเชื่อเล่นนี่เดหยองเป็นเอามาเต้าอยู่ตะลงกูเชื่ออุ้งสิ่งลีเน่ตินาเร
เสียรอจะเปียสิเลบีฉันเวงว่ากูเนี่ยลงเช่าตัวเลยเธอขาลูดียาวตันดันมันมาเวลานี้เลยพ่อพงเลยทูลูกูแก้ขัดเอ็งยี่ห้องนอนนี่บีเลบีมาเงาเบียวตีต้องเลี้ยงกูโจ้ในสวยตีตาเลยแล้วมองหน้าพ่อมาเสียเลยตัวเมียกูโจ้ในชิบตาเลยตู้จีดานเน่เสียมันนั่นตัวตู้สุดาตีตาเลยพ่อพงเชื่อกูทูลูกเช่าลาบี และอุลิชีบีโดชาวลาเร่บีโดเสียรอนากูลาบีอุตงจิงชาบีโดเจ้าโคกตอเร่พ่อพงเล่ตะคาลีไปอาลาดาเล่ประตูสิโอลาดาเล่กวยแต่เบโดป้าจีอุอองเสียกูลาชาดาปาเพียแต่เบโดกาเอ็งวันเนบีโดอาบาป้าจีอุอองเสียกูด้วยเชนลูปาเพีย อยู่รออยู่เบ้ตาเป็นเม่ชินชินเลยชิวในตาบาลาตะการเล่ทำไมย่อซาบีบีล่ะมาซาอยากตีเปล่าพี่อ่ะนี่จะโดนเมียหนีบีมองไงยี่ลาบ้าองกวยจำบ้าพี่อ่ะมองไงสุดได้จังตาลีพ่อพ่อน่าอุจจารดมองไงจังบอกกาสนใจเธออยากทำไมหินจันดุยที่จะก้าวสนใจไรป่ะ จำบ้าพี่อ่ะมองไงเลยจังบอกจิตตัวเลยขณะจ่ารอและเทมาเงาเบี้ยวปันเนทเท่าท่าตัวเท่าลิตรเท่าปานลาเลยที่น่าทุลูไปไล่เดชูเล่มองไงลำเบี้ยเดทำไมดอกกุลกันชูเล่เสียดอกกุอุชาบีทว่าลาเลยจังว่ากุชาวโจทำไมดอกกุไปบีทว่าลาตัวชูเน่จังมูเน่ไม่ลงกัดด้วยเลยพ่อพงเล่ไม่ลงดูมีเนาะ ลาจ้าตะการุปามยันเล็กเว่แต่ชาไม่เข้าเป่าพี่อ่ะคนนี้อาจจะเกเรกิสาสมิจิลูบาเก๋ตะการุชอบดินสิจิลูบาพี่อ่ะที่จะว่าโฮยเชนตงว่าเชมินิมินตาดุเย่ชูเรียพิเศษหลังจากสุราติทาบาร์เร่ปีรอที่จะมาลงเกตโตนิตยังอาเซจโลว่าปมูเล่ชาซาตุเรนสุราคิดานาคุเกเร่ น้าคุยยิ่งปูติลูกันดอกกงเกเรที่พมูเลเนี่ยเป็นตัวบีโอกุตุกุที่ว่ามาชิดเดลูเป็นสัตว์สามารถตัวยาลูจนนอลาชาดาบะตะการเลียพมูเลียโอกุพระเจ้าลาชาดาเลเสียรอมีไม่ส่วนเลมีเสียพับเชลูเลสุโรพมูเลียจังกุติเดตัวยันเนปาร์เรติเดลูสุโรพมูเลียสวมยุตาจินตัวสเตลูติยังนิยตาชิเกเร ปีรอพมูลเนตุดูชินิเดสลวยเนมะไกตุมาปาตอปรมยาปาเวนาวรักกูตัวเจ้าดุยเจ้าเปปมูลเยสลวยมาปาเรปรมยาตะลงเทราปีแดนปรมยาโมลูปาปีรอตะเบรอรูมีมาเมนดูเยสินดันซาดุยกูมีชีเดมาอัลฮัตตามะพิเศษจินลูปาตะเบรอรูวาเปียนเลพอทุบีตั้งพี่กูอชินลูปาพี่อะ แต่แค่รู้มีอันพิเศษด้วยมาตมาตัวเรื่องเล็กๆของชาวตัวเองแต่พันนั่งกันของชาวตัวมาสู้รูปแบบเพียอืมแต่การพิจารณาแล้วเข้าไปเลยแต่การพิจารณาพ่อพงเลยตีย่าลาเรมันละเข้าลำเข้าลาเราพ่อพงเลยตีจารมาติวบ่แต่การรู้รอบจับยามเองช่วยเทียดตึงใจมาเชี่ยหางอกูตะคุชีเลยอาซาโรเสียรอดไปเยอะอกูรูทิงเกล่า อกูมาจีท่าดารวยกับเจสซี่นี่ลูกพัลโลว่าไม่ยาดูปีรอที่อกูยังจะเป็นจียาวามิโอนี่ปีอกูเรายังเป็นจีแย่กันแค่วามิโอจิงคันนี้ปีห้องมหัศจรรย์ตะการุบ้าตาตะการุตัวลีลาจีปีรออกูรอที่เต็มใจมาตัวบ้ายาสาเจ้าดูสิเดตัวแย่กุญปาตังจีโปจำบ้าพี่อะกูรู้เปียบยาดาเจสุจะมาเลยพี่อะ แต่เนี่ยกูน่าทดตัวเรื่อยๆเดียวว่าเสียรอซิอยู่บ้านเราแต่เลยพี่อ่ะอืมตัวชัวร์ชินชินเลยชูในตาบ้าจังได้เวลาลูเสียรอเลยส่งเจ้าหินเจ้าเลยส่งเจ้าไรตาอ๋อถ้าส่วนยินจะไปรอดูคุ้มชัวร์องพี่อ่ะตั้งใจพ่อหนูตาทดลาเลยที่รู้เนี่ยเสียหนาวชาวลาเลยเสียบ่มาชัวร์ทำไมซาบิลูและเซนีบี
ထွက်ခအရှူလဲသူစီကိုလာနေတဲ့ထင်မီလုတ်ကိုကမန်ကရန်စီပြီးတော့ဆရက်ထဲမှာထိုင်နေတယ်ထွက်ချိန်ဆရက်ရဲ့တစ်ဖက်တောင်မှာကြောက်တူဝအိမ်နဲ့အရှူရဲ့လူရဲ့တွေကိုမျက်လုံးမှိတ်ပြီးတော့ကဲခတ်နေဒီတော့မိုင်းလုံးကဆရက်ပေါ့ကိုတက်လာပြီတရားကြောက်တူလားခမညဟုတ်ပါတယ်အတန်ပြပြနဲ့ပြန်ဖြေတယ်သူစီကိုလူစိမ်းလာတာမကြိုက်တယ်လို့မျက်နှာထားနဲ့ မလို့တော့ကျင်းနေဆက်ဆန်နေကျွန်တော်တို့တို့ခုလောက်ကူညီပါလားဗာမြန်းလဲပြောပါဒီတင်ချိုင်းမှာဗာမြန်းထူးခြားတာတွေ့လဲဆိုတာသိချင်လို့ပါကြောက်ရပါတွေ့ရမှာလဲတင်ချိုင်းပါဆိုမှာတော့ဝိညာဉ်နဲ့တည့်ရဲပဲရှိမှာပေါ့ဒါပေမဲ့သူတို့ကဘာမှမလုပ်ဘူးချက်ယုံပဲချက်တာအခုတော့မချက်တော့ပါဘူးကျောင်းနဲ့သူတို့ကမိတ်ဆွေတွေဖြစ်သွားပြီဒါပဲသိတယ် မိုင်းလုံးမှာကြောက်တူပြန်ပြောလိုက်တဲ့လေသင်စကားတွေကိုလေးလာတယ်လို့မကြိုက်တာနဲ့သူမေးချင်တော်မေကွန်းကိုဆက်မမေတော့ဘူးဒါနဲ့ပဲသူတို့ကြောက်တူကိုနှုတ်ဆက်ပြီးပြန်ခဲ့တယ်မိုင်းလုံးရဲ့နောက်မှာကြောက်မူကကြောက်တူရဲ့မျက်နှာကိုကဲခတ်မိတာတော့ဒီလိုကသူတို့တို့လာတာမကြိုက်တဲ့ပုံပါလားပြီးတော့သူ့ဘာရဆာနဲ့လည်းမတူဘယ်ကလာမှန်းလည်းမသိဘူးနောက်မှပဲမိုင်းလုံးကိုမေးတော့မယ် မိုင်းလုံးလေတင်းချိုင်းရဲ့အုတ်ခုနာမှာကြားဖြတ်ပြီးညောင်ပင်ထောင်လျှောက်လာခဲ့တယ်သူတို့နှစ်ယောက်ထွက်သွားသောနေရာကိုဆရက်ပေါ်ကကြောက်တူလိုက်ကြည့်နေတယ်သူစိတ်ထဲမှာစိုးရိမ်စိတ်တွေဖြစ်မိတယ်ဘာလို့လဲဆိုတော့သူတို့သွားနေသောနေရာညောင်ကျပ်ပင်ကြီးနာကိုဖြစ်နေသောကြောက်ပဲပို့ပြီးစိုးရိမ်မိတာညောင်ကျပ်ပင်နာကိုရောက်သွားသောကြောက်ပဲမိုင်းလုံးတို့ညောင်ပင်နာကိုရှောက်လာတယ်သူတို့ရောက်တဲ့
င်ကြီးရဝမ်းမြူထားတာကိုတွေ့ရတယ်တချို့ပိုင်းလေးတွေတော့အုတ်ကူမှန်တော့မသိရဘူးဒီလိုနဲ့ကြောက်မို့လဲညောင်ပင်ပပတ်လက်ကိုလှက်ပဲကြည့်ဖို့လုံနေတော့အနာကိုသူ့ပရစာကြောက်တို့လျှောက်လာပြီတရားနောင်ကြီးတို့ကဘာလာရှာတာလဲကျွန်တော်ကူညီပေးမယ်လေပြောပါထွက်ခါကြောက်မို့သူ့ရဲ့မှုရာကိုကြည့်ပြီးပြောသင်မပြောသင်စဉ်းစားတယ်ဒါပေမဲ့အမှန်တိုင်းမပြောချင်လို့တခြားကိစ္စောက်သားလီဆဲပြီးတော့ပြောလိုက်တယ်ဒီလိုပါလွန်ခဲ့တဲ့နှစ်20ကကျွန်တော်ရဲ့ဖို့အုတ်ကူလက်ချတာပါရှိသေးရဲ့လားလို့ပါနမယဘလို့ခေါ်လဲဒီတော့ကြောက်မို့လဲပါဇက်ထဲကတွေ့ရနာမည်ကိုကောက်ပြောလိုက်တယ်။ဥပိုးမြိုင်ပါ။ဩဒါတော့ကျွန်တော်လည်းမသိဘူး။ကျွန်တော်ရောက်လာတာလပိုင်းပဲရှိသေးတော့ဒီတော့ကြောက်မို့လဲခွင့်ရရာတော့ဒါနဲ့ကိုကြောက်တူကဘယ်ရရောက်လာတာလဲ။ကျွန်တော်ကတကောင်ကြွက်ပေါ့ဟိုဘက်နိုင်ငံပြန်လာတာဟိုဘက်မှာဆင်မပြေဘူးသွားစရာလည်းမရှိတာနဲ့ပဖုံးစီမှာခွင့်တောင်ပြီးဒီစရက်မှလန်နေတာဒီမှာနေရင်သူ့ဘရစာလုံနေခဲ့တာပေါ့ဒါဆိုကိုကြောက်တူကဒီရွာမဟုတ်ပေါ့ဟုတ်ပါတယ်ဒီရွာမဟုတ်ပါဘူးထွက်ခါကြောက်တူမဖြစ်ရှင်ဖြစ်ရှင်နဲ့ပဲကြောက်မူမေတော်မေခွန်းပြန်ဖြေတယ်ကြောက်မူလဲသူ့ကိုမေးပြီးကြောက်တူကိုအခက်ခက်ကြည့်တယ်သူပြောတဲ့စကားတွေကိုယုံသိမယုံသိချင်းချင်းနဲ့ထွက်ခါကြောက်မူကညောင်ပင်ကြီးရဲ့ဟုတ်ပတ်ပန်ကိုပကြည့်ဖို့လုံနေတော့တရားမိတ်ဆွေညောင်ပင်အနောက်ဖက်ကိုမသွားပါနဲ့ကျွန်တော်ကျဉ်တူးထားတယ်မတော်တဆကျဉ်ထဲကျနေမှာဆိုလို့ရပါတယ်ကျွန်တော်ခြောက်တက်ပါတယ်ကြောက်မုံလဲသူဘရစာပြောသောစကားကိုနားမထောင်ပဲညောင်ပင်ရဲ့အနောက်ဖက်ကိုမသိမသာကျဉ်မိတယ်ညောင်ပင်ရဲ့အနောက်ဖက်ကိုရောက်တော့ကျဉ်တူးထားတယ်ပြီးတော့ကျဉ်ပေါ်မှာညောင်ကိုင်းကြီးကြီးတစ်ခုကိုအပေါ်ကအုပ်မူထားတယ်ညောင်ကိုင်းရဲ့ရွက်များကြောင့်ကျဉ်ရဲ့တိမ်နက်ကိုမသိရဘူးဒါပေမဲ့တိတ်တော့မတင်ကြဘူးဘာမှမပြောပဲအနောက်ဖက်ပတ်ဝင်ခြင်းကိုလေးလာတလို့ခြားတလို့နဲ့ကြည့်မိတော့တူထားတဲ့ခြင်းကလည်းညောင်ပင်ကြီးရဲ့ခြေရင်းနဲ့ကပ်နေတယ်။ဘာကြောင့်မြန်ညောင်ပင်ရဲ့ခြေရင်းနဲ့ကပ်ပြီးတော့ကျဉ်တူးရလဲ။ကြောက်မို့တို့လည်းကျဉ်ကိုသိပ်ပြီးဂယုတဆိုင်မကြည့်တော့ပဲဘေးပတ်ဝင်ခြင်းကိုသာလေးလာတလို့လှုပ်တယ်။ဘာလို့လဲဆိုတော့သူတို့ရဲ့နာမှာကြောက်တူကလိုက်ပလာနေတော့ကြောက်ပဲ။
看哪里的账目啊。买了耶，老妈被设备的恰恰数，今天的地老被多加数。那要打烂的小斯卡战队得比小拉的，小太呢你总不得过毛拉爱闹小拉的，地老过买龙个，毛拉爱得冷几笔。毛拉耶，没呢。地老趁钱马靠等家路，毛拉爱得马脱拉的，过买龙个最多的。过买龙多吧啦，别来拉家拉来别。小太等下一吧。爸叫给啥面嘞？给啥西路包古毛拉耶？比如叫母奶毛拉没设备嘞？他奶毛拉耶没设备呀，欧妹，都爱将公安拉的爱的都能没呀叫母。叫母，他说因都把呀啥叫多呢？追开 BB 啦？哎，追开 BB。记得查问比如叫母啊。但是我们老婆真的哭了没钱了。没把过。但是我们好不哭了，等下那马把对面出差的对来说了真的地震了。毛拉我叫母票嘛身上的。都变皮来帮我。好的，我个票嘛真的地压没的。人家说人等下不嘎出差的路路把路路加压的压的路路呗。他看到了没在意的人的一辈子，他说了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 他说例如一切马斯卡太表你的托尔卡杜马你你将被罗变多亚马嘞能那把老水多亚罗没你都爱马爱在小你的书别亚嘞阿哥等爱情的相公啊看得那记录高呢今天被多雷没对吧啦你是亚黑曼谷灭伤土逼阿都来进那么好，你的钱你妈打多几把？什么车子呢？表来的，你意思个叫？东个京东屋都比俺太几米多嘞？都没打的包邮呢？你去批来帮个没有打来的包送你路东要打安安多嘞？提着假皮哇？你姨，你也把皮打嘞？阿都话的包邮呢没寄打嘞？批你来打嘿，都爱买你路东头你来打。地路呢？等下钱对表来是来骗你的，得到等下钱二十对私家表你的有，而为嘛拉你的账目话最大嘞？啊，那要到账目话你是有几笔？等下钱对少脑，但呢，购买两件要比啦。你是也等下钱对账目也私家股拿长比，你是股进你的股账目也没两对股该看没的。生阿们的看家了，买了边家边要拉的，爱看嘛天天在喷你的教母对了。教母，白妈妈多不啦？古白边要的，白的多来点呢。湖南的那波，闽南有啊多些收入硬币是的，他们买阿弟应该嘞没有硬币是的有啥？一把过啊，他那闽南阿路是人。当不配阿瑞有多没，对着某位喇叭哦。讲那边，俺嘞不完全不会做到押金呢。这个罗，闽南人内面里个价格内面数来好的，哪里是看皮，东街大来偏难的。怕叫来数着，七八人来他个，价格哪里是看皮给大哩，俺嘞里来就拿不。等你妈罗，买楼的账目，全他呀碰到一张小拉嘞。托尔卡，斯亚罗卡将奥马深圳少女嘞，买龙路嘞，斯亚罗拿过小笔乌冬警察嘞，斯亚罗啊，这家路拍给啥面嘞？特别罗罗的呀，斯亚罗将马一捆票吧，
ိမ်မအဆင်မပြေကြလို့လားဘာလဲတကာမိုင်းလုံးမိမနဲ့ရံဖြစ်လာလားမဟုတ်ပါဘူးဖေတကာတော့တစ်ခုခုပဲပြောစရာရှိတာပုတ်ပွင့်လင်းလင်းပြောပါဒီတော့ကြောက်မွားဒီလိုပါဖေဆရာတော်ရဲ့ကြောင့်ဟာသင်္ချိုင်းပတ်နဲ့နေတော့သင်္ချိုင်းဘုတ်လည်းတွေ့နေရတော့တပည့်တော်ရဲ့စိတ်ထဲမှာသိရှင်းတာလေးတွေရှိလို့ပါဆရာတော်ဖေကြောင်းကားနေပြီးလေးလာကြည့်ရှင်လို့ပါဒါမြန်းကွယ်ပုတ်ပွင့်လင်းလင်းပြောရော့ပေါ့ဖဖို့မလုပ်ပေးနိုင်တာမရှိပါဘူးတမဖေဒါဆိုရင်တပည့်တော်တို့ခုနှစ်နာရီလောက်လာခဲ့မယ်ဖေကြောင့်မို့လို့ဆရာတော်စီမခွင့်ပြုချက်ရပြီလို့နှစ်ယောက်သားကြောင်တဲ့ကထွက်မဲ့အပြင်ကြောင်တဲ့ကိုကြောက်တော့ဝင်လာတယ်တခါကြောက်တော့ပါလားဘာကိစ္စများရှိလို့လဲကွတပည့်တော်ဆရာတော်အတွက်တစ်တီတွေလာပို့တာပါဖေကဈေးထဲရောက်လို့စွန့်တင်ရအောင်လို့လာကတော့တာပါအော်အေးကွအေးအေးကြောက်တို့လဲသူ့အရင်ကြောက်မို့လို့ရောက်နေလို့ကြည့်မိတယ်အနာရောက်တော့ကိုကြောက်မို့လို့ရောက်နာလားဟုတ်တယ်ဗျကြောက်တို့လဲဆရာတော်စီမလာတာလားဟုတ်တယ်တခါကြောက်တို့ဇရက်မှာအယူရှိသေးရဲ့လားရှိသေးတယ်ဗျစားတာတောက်တာရောအဆင်ပြေရဲ့လားတပည့်တော်ဇရက်ပဲခွဲဝေပြီးကျွေးပါတယ်ဗျဘယ်မှမတော်ဘူးလားမတော်ဘူးဖေရတခါတလေကျင်းတူးတဲ့ခါမှာဝိုင်းကူညီပေးတယ်ဖေရအေးဘောဒါဆိုရင်လဲတခါအတွက်ဖော်ရတာပေါ့ကြောက်တို့လဲဖဖုံးကိုတစ်တီတွေကပ်ပြီးတော့ပြန်ခဲ့တယ်ကြောက်တို့အပြန်မှာကြောက်မို့ကိုမျက်လုံးချင်းစုံမိအောင်ကြည့်တယ်ကြောက်တို့ဟာကြောက်မို့ရဲ့ချီကိုသဘောပေါက်တယ်ကြောက်တို့ကြောင်းပြန်ရောက်မှာစိတ်သက်သာရရသွားတယ်ဘာလို့လဲဆိုတော့ကြောက်မို့ရဲ့ကြည်တွေကိုသူမခံနိုင်ဘူးညမှာတိတ်ဆိတ်လွန်းနေညငှက်တွေရဲ့အော်တန်တွေမှာစိတ်ကိုခြောက်ခြားစေတယ်မခြောက်ခြားပဲရုန်းနေကြပြီဖြစ်တဲ့လူနှစ်ယောက်ကသူတို့ရဲ့လုပ်ငန်းစဉ်ကိုဂယုစိုက်နေတယ်သူတို့ကတော့အယူလို့အမိခံထားတဲ့မောင်ထုံနဲ့ကြောက်တို့ပဲကြောက်တို့ကသူတယောက်တည်းမနိုင်လို့ခေါ်လိုက်ခြင်းပဲမောင်ထုံကအယူဟန်ဆောင်ပြီးလာခဲ့တယ်အယူဆိုတော့ဘသူမှဂယုမဆိုင်ဘူးလေဒါပေမဲ့မောင်ထွန်းသူလမ်းနေတဲ့လူတယောက်ရှိတယ်သူကတော့ကြောက်မှုပဲသူနဲ့ကြည့်ချင်းဆုံတိုင်းသူ့ရဲ့အကြောင်းကိုသိနေတယ်လို့ခံစားမိတယ်ဒီတော့မောင်ထွန်းသူကကိုကြောက်တူပါလေဟိုကြောက်မှုဆိုတဲ့လူကဘယ်ရလဲဆရာတော်ပြောတာတော့ရန်ကုန်အားလို့ပြောတယ်ဒီလိုပါလာလောက်တာလဲငါလဲတိတိကျကျမသိဘူးမိုင်းလုံရဲ့တငယ်ချင်းလို့တော့ပြောတာပဲကျွန်တော်တို့နဲ့အလုံးမဆက်ဆက်ပါစေနဲ့လို့ဆုတောင်းရမှာပဲဘာလို့လဲဆိုတော့ကျွန်တော်တို့အလုံးကလည်းတေချာတလောက်ဖြစ်နေပြီမလားသူစင်သူတို့ရဲ့မနီမဝေရသူတို့တူနေတဲ့ကျင်းဘော့ကိုအုပ်မို့တလို့ခန်းစားမိတော့အရှိန်ထွေရောင်မောင်ထွန်းသူတွေ့ရတယ်သူတို့တူထားတဲ့ကျင်းကလည်းဆယ်ပေလောက်ရှိပြီမောင်ထွန်းသူလည်းကျင်းဖို့ကိုမမျှော်လင့်ပဲကြည့်မိတယ်ဖြူဖြူအရိတ်တစ်ခုသူတို့ကိုစိုက်ကြည့်နေတယ်လို့ခံစားမိတယ်ဖြူဖြူရိတ်ကသူတို့တူနေတဲ့ကူကူသာဆူဆိုက်ကြည့်နေတယ်ဒါကိုမောင်ထွန်းသူမြင်တယ်ဟဲ့ကောင်ဘာကြည့်နာလဲဟိုဟိုမှာအပေါ်မှာဘာလဲဖြူဖြူအရေးကြီးဟာဒီကောင်အဲ့ငိုက်နေပြီလားအဲ့ရှင်မူတူနဲ့မြင်မိမြင်ရတွေမြင်နေတယ်ကြောက်တို့လည်းအပေါ်ကိုစက်မကြည့်အာဘူးသူ့လုံးကိုပဲသူမဲပြီးတော့လုံနေတယ်မောင်ထွန်းသူမှလည်းကြောက်တို့ပြောတာကိုမကြတော့ဘူးသူ့ကိုဖြူဖြူကောင်ကြီးရပုံစံအမျိုးမျိုးလှုပ်ပြနေတယ်ထွန်းသူလည်းပထမတွေ့ရတော့ပုံကိုကြည့်ပြီးကြောက်လန်းစွာနဲ့အော်မိတော့ဟဲ့ကောင်ဘာဖြစ်ပြန်တာလဲဟိုဟိုမမောင်ထွန်းသူကလက်ညှိုးတထိုးထိုးနဲ့ကျင်းဖို့ပြတယ်ကြောက်တို့ကြိလိုက်ပြန်တယ်ဒါပေမဲ့ကြောက်တို့ကြည်တိုင်းဘာမှမတွေ့ဘူးဒီတော့ကြောက်တို့ထွန်းသူတရားဘာဖြစ်နေလဲဆိုတာစူးစမ်းတော့ကြည်နေကြည်တယ်ဒါပေမဲ့ထွန်းသူကတော့သူမြင်တဲ့အတိုင်းလက်ညှိုးထိုးပြီးပြနေစေပဲထွန်းသူ
Naro, naro, toa, mintoa, naro. Chowdhury wa thuntu ye, humyin timi pshini di gu macha lulu, lowa na khai ne. Thuntu le tumyin thara dwe chow chinthe ka matta ye u. Chano matta ye bu koi chowdhury, chano te yao te le ne ye ma ma ho bu. Nga te yao te ne ne ra raang taro cha ne bi, nga to kha ma pa ma ma miin bu. Ko chowdhury wa ro ho ma po, Chano miyan da gu ko chowdhury ka miyan ma ma miin be ya. Thuntu ya miin di ne tato chow ne pong be. Ta ne be taro. อลุชะไลเดตรุอลุชะนี่มาเปเจ้าหมูกาพุ่นยีเจ้ามาลีลามิหุชะนี่ญาละไอ้บีดอติงชัยบักกาบาจ้องทุระมามะจายาปูดิโลเนเจ้าหมูแลตลอดเลยญินะมาเอี่ยววนเกเดมะนัดเลนาจีโทอมมองข้อตันจาดอเอี่ยโนทะละเดดิเนดอเจ้าหมูอะตั่วบามามะทุชะเปเปลี่ยนแค่ยะเดเจ้าหมูมะจินะปูตู่ทินาระฤตะชาสีผิดตัวเดตั่วไอ้เปลี่ยนยีมูชูเด ตั้งใจเป่าถ้าตัวไม่รู้สิเดมาตีท่าเลยดิลูเน่เจ้าหมูเองเด็กกูเอาไว้เองเทียร์ทั่วหลาตัวนิ่งชินในส่งด้วยเลยขณะนี้เราไม่ลงเปลี่ยนละเลยกูลองเปลี่ยนยาวลาบินละเอ๊ะแต่เนี่ยเนี่ยเอามาอ๋อชวนเอาเผาตัวเลยอตาเปล่าลูตัวชูเลยไม่ลงเลยเจ้าหมูนำมาวันทั้งปีตั้งใจ ยาเกยซาเปียวซัมบ่าอ๋อปาเรทูชาเลยยาป้ามามาทูชาอูงาเลตญะหลงซอกปี้รอหน้าท่องนาดาใบแมอะเลี้ยงดอไม่เปียเปียตวยอะเรตลอดญินนะมาอะเลี้ยงเปียวปี้รออาลงได้ใส่ตวยอะเรอามะช่อเนี่ยดิญะงาเลไล่เมตะคู่คู่ทูชาเยดุเนี่ยวตรูตวจิเมตังเงินเนี่ยวสกาเปียวไรเช็ดปี้รอไม้ลงมาจันยะตวยอะเร จ้ามูดูอคูตั้งใจน้ากูตัวเล็กๆจี้เอาพาเรียนทุชามาเลยลูกก้องหน้าเบ็ดได้หนีเมษาตะคู่คู่เราทุชาดาด้วยจีนด้วยไหมตาสวยดูเชื่อมูชูทำให้ซาบิดอตัวจีไหมนาอูดาสการีพี่เชื่อมูชูโบเป็นสัญญาเลยตั้งใจเสียเทม่าชูเดียวเองเนี่ยเจ้าดูว่าทำไมโอโตโอชะเดทว่าข้าชัว แต่ฉันจะบอกที่สุดเลยตัวนี้ว่าเดี๋ยวสุยเดี๋ยวกูไม่ติดตัวนี่เด้ตั้งใจด้วยกับเชิดว่าตัวเรามีเชื่อมีเอาในไทยเนี่ยตัวนี้ก็เชื่อของกูกูติดทารุลายเอาพอทุกจ้าจิเม่ถ้าเกิดเราเจ้าตัวเย่ผู้เป็นสิกาชาลาเร่เป็นสารีเจ้าตัวเล็กชาลาดากูเลยเจ้ามูสุดเลยตัวตัวรู้เป็นลาชาดาลาแต่มาไม่เข้าตัวกูเป็นลาบีดอแก่ขนาดละ ส่งเท่าละป้าเป๊ะเพียตัวรวยก็ยูโรใส่ยาเลยไหมงาอภูอู่อ่างจีเปียวแก่ได้ยาสวยยินที่ปีศาจตุ๊ดเดียวแถมมาเฮียละปีกันนี้จะมาเท่าเดียวปอละแก่ยังงาลูกแค่ได้หรืออาลงวะละกาพี่ตัวไหมที่เราก็ยูโรใส่ยาเลยไหมพี่เสียเปล่าไม่เลยมติวปีศาจแถมมาป้าได้ใส่ยาสวยยินสั่นเลยเนี่ยจริงอากูเป้าเสีย ตามเป้าหมายสวดเนี่ยจิตใจประมาทจะไม่ตัดเหตุผิดไปเจ้าดูมาตัวเองใส่กูเรามาตัวปีที่ด้วยพี่นี่เด้อถ้าเป็นแม่ตะขนาดเช่นยันหนาโยตัวเลยพระเจ้าเลยสู้รอเจ้ามูสุดเลยที่ก้าใส่กูเรามาเวลาตัวเจ้าปีที่ด้วยก้าสับปีรอมาพี่เอาไว้ไหนดอกบุเจ้าดูมาใส่กูเชื่อปีนยาวลาเรามาได้เสร็จเด้อปีรอป้าวิ่งจิงกูเล็บไปจิมีเด้อทว่าค่ะ ไม่ลงเนี่ยเจ้ามูรู้ตั้งใจเบาชาวลานี่ติวตัวอะไรเจ้ามูรู้ตั้งใจน่ากูจะเพี้ยเพี้ยนี่กันละรอฮะกูไม่ลงดูบ้านละไปตัวเจ้าผู้เลยเจ้ารู้ว่าตัวเองเป็นนกสลบเด้ตัวชูการอไอ้มาเปียวเจ้ามูกาเจ้าดูนกสเด้ตัวชีเดเสียบอกกูหลังจีเดตัวชูว่าหัวเป็นเล็บไอ้เนี่ยที่เราเจ้ามูว่า จะนอนดูดีอยู่เป็นหลาระบ้าพาเจ้าเลยเล่าชิลูละมาเข้าเบาหัวเนี่ยจะนอนบ้าจีมีพงทับไปดอลลาชาระบ้าทว่าข้าเจ้าดูเส้นสายเลยเด้มาชาเนี่ยรูปย่อเป็นกุ้งตุ่มมามิชิวที่ตั้งใจอ่านเลยชัวร์ตั้งใจสู้รอ
ัวนี่เนบ้ามาตาไปกูไม่ชิวชาบ้าจนเราแล้ววันกูชาไปบ้าไหมเจ้ามูรูเลยไม่ลงขอบีตรูยังเป็นตัวไวเลยชาเร่ตรูนี่ยาวชาวเย็นเนี่ยยังเป็นน้าวชาวลาเร่เยจีด้วยตุท่าเราด้วยอะไรยังเป็นน้ามาเลยยังกันด้วยสุปองท่าที่อยู่ด้วยอะไรแต่เดชชาตียาอ่องอนาคตปีตัวจีโร่เจ้ามูตบเบาตัวเร่ทว่าค่ะไม่ลงน้าวกับปีสกาดคงเปลี่ยนเร่ปีรอตรูนี่ยาวแต่ชาเนี่ยยาวชาวตัวชาตัวเนี่ยลานล้างได้เปลี่ยนเกเรเสียหน้าอยู่ชาวรอเจ้าดูวะด้วยแค่ลากูรู้ที่รอเจ้ามูชาดาเล่นหน้าหนีบีมาด้วยแค่จะนอนรูปเปลี่ยนอุ้มแม่นอเปลี่ยนอุ้มแม่รูปเยอะตัวสกัดเจ้าดูเย็นเย็นหน้าเว้นป้าตัวเลยตัวไม่ชี้เลยกางเลยไปเลยเจ้ามูเนี่ยไม่ลงดูเลยเปลี่ยนเกจ่าเลยไม่ลงเนี่ยเจ้ามูดูเนี่ยชาล้างได้ชาวลาเลยทีรอไม่ลงกับเจ้ามูกูมีเจ้าดูเป็นลมยินเลยไม่ลงเย่เย่ไม่ชีพยาไม่ชีพย่อไล่ตัวสกัดเจ้ามัวไม่ลงจีไล่เด้มีก็ย่อเป็นลมยินรู้เลยงาจี้ยาดาจะมีไปทุ่งเลยติ้งใจลาดามใจตลาดลุเองาเล่ตรีถามมีเด้ดาบีแม่งารู้ดีในตัวนะโจชีตัวเลยตัวบาลกถาเลสุราตีไรยาลูกเบทีนี้งารู้สาวปีรอพามะเขาเนี่ยลัวรอดูเห็นดาเรตันพี่เนี่ยจริงๆงานเนี่ยจันตุนี่เลยไม่ถึงเนี่ยท่านเนี่ยงาชาเนี่ยได้ตั้งใจหาทีนี้เอาไปมีท่าเรอโอคุมยันพี่เนี่ยมาลาเบที่รอดไม่ลัวพี่เนี่ยยังก้าวหน้าบ่เอาไว้ชาสยามลูรู้บ่งานเล็กเนี่ยบาลกว่าไม่หาเลยทีโลเล่ทางเงียดีน่าจะไว้มาติ้งใจสุดามชิวมีพงดูยาเต็มชิดิวเอ็ดดี้ถึงว่าโอ้กูตะคูงาด้วยแค่เด็กน้าไปมางาเล่มาด้วยเรางาเทนเดสุดางาด้วยแค่เด็กโอ้กูว่ากูยังเป็นอยู่ไรตาลาลุตาสุยินทรุที่โอ้กูลาพ่อตาพี่เมย์ตลอดรองว่ากูมองลาบยอดาตะคูเมนตรีทามิลาไปเลยจอมูญาญาสู่ตุทุตันတွေကြားရတယ်လို့ပြောတယ်။အဲ့ဒါကြောက်တော့မြန်ညညာဒီအုတ်ကူကိုဖောက်နေတာလားလို့အဲ့တော့မရပါလို့ချင်းလဲ။ငါဒီနေ့ဖုန်ကြီးចောင်းကားနေပြီးနားထောင်မယ်။အဲ့ဒီတန်ကြာရင်မင်းနဲ့ငါတင်းချိုင်းဖောက်သွားရှောင်းမယ်။မိုင်းလုံးနဲ့ကြောက်မှုတို့အိမ်နောက်ရှောင်းလာတယ်။ဒီတော့ရွာနောက်ဘက်မှလာနေသောကုမောင်လှတို့မိုင်းလုံးကတွေ့လို့နှုတ်ဆက်လိုက်တယ်။ဒီတော့ကိုမောင်လာအကိုတို့ဘယ်ကလာကြတာလဲ။ငါတို့ရွှေထိတ်ကိုခဏသွားတာ။တင်းချိုင်းပေါ့ဆိုပါတော့။အော်အကိုတို့ပြောရအောင်မယ်။ညကလည်းတူထူးတန်ကြရတယ်။ဒါပေမဲ့အကြကြီးတော့မဟုတ်ဘူး။ခါတိုင်းဆိုရင်တညလုံးလို့လို့ပဲ။ကျွန်တော်ကတော့နားရင်နေပြီပြု။ဒီတော့မိုင်းလုံးเอ๋งารู้เลยไอ้ที่กิสาเปียวพี่ลาเกดาโดนเหยาะตีนใจแท้มาชอบจีดาไม่ตีนกาเสียตุ้ยลุดิญ่าชอบจีไม่รู้ลุเปียวลาเดปี่รอมิ้งก็เลยต่ายเป็นเสียชีเดญ่าจายินพงจีจ้องดอไม่หอบปูกุมไม้ลุเอ็งกูลาเกเมไอ้ที่ยามาตุตุตั้วจีเมดีนาว3หยกตาลั้นคว่แกจาเดนี่ยีนี่ยีลาบีมะมะคลีတွေဘယ်ရောက်နေလဲမတွေ့ပါလားခြံတောင်းမှာစော့နေကြတယ်မမခေါ်ခဲ့တော့ရချိုးပေးရအောင်မယ်ထမင်းလဲကျွေးရအောင်မယ်ဒါနဲ့နှင်းကြီးအိမ်ဘဝဆင်ပြီးခြံတောင်းမှာစော့နေတော့ကလီတွေကိုလာခေါ်တယ်အကြီးကောင်ကတော်လေးတောင်းအငယ်ကောင်ကဟိုတစ်တီနဲ့ဖြစ်တယ်ဟဲ့အငယ်ကောင်ဘာလို့ကိုကိုကိုလောက်တာလဲလာခဲ့နှစ်ယောက်အားလုံးရချိုးမယ်ထွက်ချိန်မှာခြံတဲကိုကြောက်မှုနဲ့မိုင်းလုံးတို့ဝင်လာတယ်မိုင်းလုံးကနင်းကြီးဘာတွေလုပ်ဖို့လဲကလေးတွေကိုရချိုးပေးဖို့ဩထွက်ကနင်းကြီးလဲကလေးတွေကိုခေါ်ပြီးအိမ်နောက်ဖောက်ဝင်သွားတယ်မိုင်းလုံးနဲ့ကြောက်မှုကအိမ်ပေါ်တက်သွားတယ်ပြီးတော့မိုင်းလုံး
nga tkhu sin sa mi de do di lo lou da ywa thaya lu dwe phong chi dwe twe yin ma kaung bu tro na tai men tha yin ma kaung la phit la yin do bat ma tro dwe shi do do le lou lo kain lo kaung na bo tha so yin le ywa de ka lu chi dwe ko tap pyo tha lai le e e tin cha ya sia ma ro he kaung thun tu do dwe tri tha ya do me bao le ko chao do mana tin chai phao la twa de ho na yao pyo da tro ha tro tro ba ji mi pon la cha da ba phit le ma phit nai bu nga a ro ma tin ka u a thu ta phi ho chao mo so de kan ko tri dot tha nga ro la pi do le la kae khan ni pon me u le ya le ma ti nai lau ba u ko chao do cha ni da re bdu wa ti nai ma le ပြီးတော့နှစ်ပေါင်းများစွာကြာနေပြီဖြစ်တဲ့ကိစ္စတစ်ခုကိုသူတို့တွေကဘာမှသိမှာမဟုတ်ပါဘူး။ဒါနဲ့ကိုကြောက်တို့မေးရအောင်မယ်။ကျွန်တော်တို့ရှာနေတဲ့ချက်ဟောင်းတင်ချန်ကူဆိုတာဟုတ်ရဲ့လား။ဟုတ်တယ်။50နှုံတော့တည်ကြပြီ။ဒိုးတွေတူးနေတာကြည့်ပါလား။အပေါ်ကအုတ်ကူအောင်မှာဂူရဲ့အောက်ချက်တောင်တော်တော်နဲ့နေတာဖြစ်နိုင်တယ်။ပြီးတော့ဂူနေရန်ကလည်းအုတ်ချက်တစ်ခုကအထူးချက်လက်မခန့်ရှိတယ်။ဒီတိုင်းဆိုရင်ဒီကူကပုံမှုလေးရစားသူတင်ရဲ့ကူဆိုတာတေချာတလောက်ရှိနေပြီ။အုတ်ကူပေါ်ကစားတွေကပြက်နေပေမဲ့အုတ်ကူကိုခြေပရင်တွေရဲ့လုတ်ထုံလုံနေတိုင်းတိဆောက်ထားကြတာပဲ။ဒီမင်းသားဟာလည်းဖုန်းကန်ရှိတဲ့မင်းသားတစ်ပါးဖြစ်တာတကြောင်။ဘာခမဲတော်မဲတော်တို့ရဲ့အချစ်ဆုံးလေးဖြစ်တော့ကြောင့်သူ့ရဲ့ခေါင်းချရာနေရာမှာပဲမြုပ်ခဲ့တာဖြစ်မယ်။နောင်လာနောင်သားတွေမတူဖို့နိုင်အောင်ဆိုပြီးအုတ်ကူရဲ့အောက်ခြေကိုအခိုင်မာလေးတောက်ကူတစ်ခုထပ်လုပ်ပြီးတာရှိခံအောင်တိဆောက်ထားကြတာပဲအပေါ်ကားနေဖောက်ဖို့ကမလွယ်ဘူးဘာကြောက်လဲဆိုတော့အုတ်ကူကအခိုင်မာကြီးဖြစ်နေတာတကြောင်ညောင်ပင်ကြီးကလည်းအုတ်ကူတစ်ခုလုံးဝါမြို့ထားတော့ညောင်ပင်ကိုဖယ်နေတာနဲ့အလုတ်ဖြစ်မှာမဟုတ်ဘူးအခုဆိုရင်ဘေးကားနေမြေတူးပြီးဖောက်တော့အတွင်းကိုသာရိုက်ဖောက်လို့ရတာပေါ့ကြောက်တုံနဲ့ထွန်းသူတို့ဘယ်သူမှမရှိဘူးထင်ပြီးတိုင်ပင်နေတယ်။ဒါပေမဲ့သူတို့တိုင်ပင်နေတာဇရက်နောက်ဖက်မှအုပ်ဆန်ဆိုင်တောအုပ်နာကလူတယောက်ကြားသွားတယ်။ထိုလူကရွာထဲကဆင်းမြက်လာတူတဲ့ဦးမြဆိုးဆိုတဲ့သူပဲ။ထိုလူကရွာထဲမှာဆက်ကူးနေတော့သူပဲ။သူချနေတော့ဆင်းမြက်ကတင်ချိုင်းထဲမှာရှိတယ်။ဦးမြဆိုးဆင်းမြက်တူနေတော့ဇရက်ထဲမှာစကားပြောတန်ကြလို့ချောင်းကျင်းနေတော့ခါသူပါရစာနဲ့လူတယောက်စကားပြောနေသည်ကိုတွေ့လို့ဆေးမြစ်တူရကချောင်းပြီးနားထောင်ကြည့်နေမိတယ်။ဦးမြဆိုကသူပါရစာကြောက်တူသိတယ်။ကြံတယောက်တော့သူမသိဘူး။မသိဘူးဆိုတာလည်းအယူထွန်းသူကရှောက်လာတာမကြသေးတော့ဦးမြဆိုကမသိတာ။ကြောက်တူပြောတဲ့စကားအသွားလိုက်ရသူပါရစာတကယ်လာလောက်တဲ့သူမဟုတ်ပဲချက်ဟန်အုပ်ကိုလာချတဲ့သူတဟာမကောင်းသောလက္ခဏာရှိတယ်ဒီတော့ရွာလူကြီးကိုတင်းပို့မယ်ချက်ဟောင်းအုတ်ကူကပမာရှိမှန်တော့သူလည်းမသိဘူးဘာပဲဖြစ်ဖြစ်သူတို့တွေလှုပ်တာဖယ်နေနေမှကောင်းတာမဟုတ်ဘူးဆိုတာသိကြတယ်ဦးမြဆိုလည်းလာလန်းတိုင်းမပြောင်းမယ်တင်ကြိုင်နောက်ပတ်အုတ်ကူတွေခြားကဖြတ်ပြီးတော့ပြန်တယ်ဦးမြဆိုလည်းရွာထဲရောက်တော့တကြီးအိမ်ကိုအရင်ဆုံးသွားတယ်တကြီးနဲ့တွေ့တယ်ထောအခါတကြီးကိုသူကြားခဲ့တဲ့အကြောင်းအရာတွေအလုံးကိုပြောပြတယ်ထောအခါတကြီးလည်းအံ့ဩတယ်ဒီရွာမှာရှစ်မင်းရဲ့တင်ကြိုင်းဆိုတာရှိတာဘယ်သူမှမသိခဲ့ဘူးတင်းတို့ကဘယ်ကားဘလို့သိရခဲ့တာလဲဒီတိုင်းဆိုရင်တော့စုံစမ်းရမှာပဲတကြီးနဲ့ဦးမြဆိုတို့စကားပြောနေချိန်မှာခြံနားကိုမိုင်းလုံးနဲ့ကြောက်မှုတို့ရှောက်လာတယ်ထွက်ကားတကြီးလဲမိုင်းလုံးကိုအရင်တွေ့ရလို့လာမိုင်းလုံးတို့မင်းတို့ပြောစရာရှိတယ်ဗာမြန်လဲတကြီးကျွန်တော်တို့လဲတကြီးနဲ့တိုင်ပင်စရာရှိလို့ဒါဆိုရင်မင်းတို့ပဲအရင်ပြောငါနောက်မှပြောမယ်မိုင်းလုံးတကြီးနားမှာရှိတယ်စစ်စရာဥစုကြည့်တယ်တောက်တကြီးကပြောပါ तू ကတကြီးရဲ့အရင်နှီးဆုံးလူပါဟုတ်ကဲ့တကြီးဒီလိုပါတင်ကြိုင်မှရှောင်းနေတဲ့ကြောက်တုံနဲ့အယူကိုကျွန်တော်တို့မတင်ခါဘူးသ
တို့မှအကျံစီတစ်ခုခုရှိလို့ဒီကိုရောက်လာတာလို့ထင်တယ်။အဲ့ဒါတကြီးကိုလက်တိုင်ပင်တာ။ပြီးတော့ကျွန်တော်တငယ်ချင်းရသမိုင်းနဲ့ကြောင်ပြထားတဲ့သူဒီရွာပတ်ဝန်းကျင်မှာချေပရင်မင်းရဲ့အုတ်ခုတစ်ခုရှိတယ်လို့သမိုင်းထောက်ထားရသိထားတယ်။အဲ့ဒါလာပြီးတော့လေးလာတာ။တကယ်လို့အဲ့ဒီအုတ်ခုသာရှိရင်ပြန်လဲတူးဖို့ပြီးအစိုးရလက်ထက်ကိုအမှားပါ။အဲ့ဒီမင်းရဲ့အုတ်ကူမှာယတနာတွေစီချဲထားသောဆလွယ်ရဲ့လက်ပတ်တစုံရဲ့ပါတယ်။ဆလွယ်မှာတင်ပထမတစ်လုံးပါသေးတယ်လို့ပိစာထဲမှာရှိတယ်။ဒါတွေကိုမတမာသူတွေရဲ့လက်ထဲကမရောက်စေချင်ဘူး။အဲ့ဒါတကြီးစီကိုလာပြီးကြိုတင်ကြောင်းကြတာ။ပိစာမှာရေးထားတာကိုတွေ့ရတယ်။ပိစာတွေလည်းပါတယ်။ရွာထိပ်ကဆရာတော်စီကိုလည်းလျှောက်ပြီးပြီးတကြီးကိုတော့ကူမလာပြောတာ။ကျွန်တော်တို့ကတော့တိုင်းပြည်ရဲ့ရတနာတွေတခြားတိုင်းပြည်ကိုမရောက်စေချင်ဘူး။ဒါကြောင့်မို့လာရောက်တူဖို့ထိမ့်သိမ့်သွားမှာပါ။မိုင်းလုံးပြောတာနဲ့အခုဥမြဆိုးလာပြောတာနဲ့ဆိုရင်တိုက်ဆိုင်နေပြီ။ဥမြဆိုးကလည်းတင်းချိုင်းမှာဆင်းမြစ်တူရင်သူလည်းမတင်ကားဖွဲ့ရတွေကိုကြားခဲ့တယ်။အခုကြောက်မိုးတို့ပြောတာနဲ့တော့နိစ္စမှုတော့ရှိမယ်။ဒီတော့ကြောက်မိုးတို့ကဘလို့လှုပ်ရှင်တာလဲပြော။ဦးလည်းကုညီနိုင်သလောက်ကုညီပေးမယ်လေ။လောလောဆယ်ဥရောကုညီမလို့သေးပါဘူးအရင်ဦးဆုံးလာပြီးတော့အကြောင်းကြားထားတာပါအဲ့ဒီကိစ္စကိုစုံစမ်းလိုက်အောင်မယ်သိကြတဲ့ဆိုမှဥရောစီမှာအကူညီတောင်းမယ်ရွာထဲရလူငယ်တွေကိုတော့မပြောပါနဲ့အောင်စိတ်ချပါဒီမှာတိတာဆိုလို့တို့လေဦးပဲဒါဆိုရင်တကြီးကျွန်တော်တို့ဆက်ပြီးတော့စုံစမ်းမယ်ခွင့်ပြုပါအောင်အေးအေးသတင်းထုတ်ရင်လည်းအကြောင်းကြားအောင်ဟုတ်ကဲ့တကြီးမိုင်းလုံးနဲ့ကြောက်မှုတို့တကြီးစီမှာပြန်ခဲ့ကြတယ်။ဟဲ့ကောင်ထွန်းသူထမိုးချုပ်နေပြီတို့လုပ်ငန်းစဖို့ပြင်ဆင်ရမယ်။ဒီချိန်မှစပြီးတော့လောက်ခါမှတော့ကြမယ်။တို့လုပ်ငန်းစင်ရကူမအစပဲရှိသေးတယ်ထထ။ထွန်းသူလည်းဘာမှပြစ်မပြောဘူး။ခုဖောက်မဲ့ပစ္စည်းတွေကိုယူပြီးဆင်းသွားတယ်။ကူနဲ့စရက်ကတော်တော်လှမ်းနေ။ညောင်ပင်ရတင်းချိုင်ရဲ့ထိပ်ပတ်မှကြတော့ကူတွေကြားကဖြစ်ပြီးတော့သွားရတယ်။ကြောက်တို့ကအရှိကသွားတယ်။သူရဲ့နောက်မှာထွန်းသူကအနောက်ကလိုက်သွားတယ်။ကြောက်တို့ကအရှိမသွားပြီးသူနဲ့ပေတရာလောက်ကနေတော့ကထွန်းသူကမှောင်ရီပြိုးစားချိန်ဖြစ်လို့ပတ်ဝန်းကျင်ကိုအကက်ခတ်လိုက်ကြည့်မိတယ်။ထို့အခါကူတလုံးပေါ်မှာလူတယောက်ကြောပေးပြီးတော့ထိုင်နေတွေ့ရတယ်။နောက်မှကြည့်မိတော့မင်းသားတစ်ပါးရဲ့အဝိစာတွေနဲ့ထိုင်နေတယ်လို့တွေ့ရတယ်။ထွက်ခါထွန်းသူလဲမျက်စိကိုပုတ်ပြီးတခါကြည့်တယ်ထိုင်နေတော့သူ့မှာရှိနေတုံးပဲဒီအချိန်မှာဘယ်ကစမင်သားလာထိုင်တာလဲသူ့စဝေစဝါဖြစ်ပြီးတော့တယောက်ထဲပြောမိတယ်ကြောက်တော့မှာနောက်ပြန်လှဲမကြည့်ဘူးထွန်းသူလဲခြေလမ်းမြင့်မြန်လျှောက်ပြီးကြောက်တော့နောက်လိုက်သွားတယ်ညှင့်ငှက်များတပင်တပင်ပေါ်ကရှုံထပြီးထပ်ပြန်လိုက်ခြင်းပဲရုပ်တရက်ဆိုတော့အယူထွန်းသူလဲလမ်းကအော်မိတယ်။ဒီလိုနဲ့သူတို့နှစ်ဦးညောင်ပင်နောက်ကိုရောက်လာတယ်။ညောင်ပင်နောက်ကိုရောက်လာပြီးပစ္စည်းတွေကိုချ။အုတ်ဆောင်၊မှန်အိမ်၊မိအိမ်လေးတို့ကူပုတ်တင်တယ်။ပြီးတော့ကျင်းပေါ်မှာအုပ်မိုးထားတဲ့ညောင်ကိုင်းများကိုဖယ်ချတယ်။ထို့အခါကျင်းတစ်ခုပေါ်လာတယ်။ကျင်းထဲဆင်းပြီးအုတ်ကုနေရံကိုစတင်ဖောက်တယ်။ကြောက်မုံနဲ့မိုင်းလုံတို့ကိုမောင်လှအိမ်ကိုရောက်လာတယ်။ထွက်ခါကုမောင်လှကကြောက်မှုတို့ရှင်ွေးချက်နဲ့အုံယုတ်ကိုထက်ကျွေဧကန်နေအကိုတို့ဒီနေ့ဆရာတော်ကြောင်းတော့မယ်မလားဒီနေ့လဲစောက်ကြည့်ရမယ်အတန်တစ်ခုခုကြာရင်သွားကြမယ်ကျွန်တော်လဲလိုက်လို့ရမလားလိုက်တော့ပိုကောင်းတာပေါ့ကျွန်တော်တို့အဖို့တယောက်တိုးတာပေါ့အကိုတို့ကပဲချိန်သွားမှာလဲအချိန်တော့နည်းနည်းစောသေးတယ်အချိန်နည်းနည်းဖြုံးလဲအောင်မယ်လေကိုတို့နောက်ကြရင်ဆရာတော်တရားထိုင်တာနဲ့စုံနေအောင်မယ်။ရပါတယ်ဆရာတော်ကိုချက်ထားပြီးသားပါ။ကျွန်တော်တို့ကကြောင်အောင်မှာပဲအိပ်ပြီးတော့စောက်ကြည့်မှာ။ကိုမောင်လှနိုင်ရှိကိုလှမ်းကြည့်တော့ခုနှစ်နိုင်ကျော်နေပြီ။ချက်နိုင်ရင်သွားမယ်။အတော်ပဲသူတို့လည်းဒီချိန်လောက်ဆိုရင်တော့လုပ်ငန်းစလောက်ပြီ။တကယ်တော့ကြောက်တို့ကလုပ်ငန်းစနေပြီ။တူထူတန့်တွေကိုကုမောင်လှတို့ကစကားပြောနေလို့သတိမထားမိတာအချိန်မှလူကြီးတိတ်ချိန်မဟုတ်သေးဘူးအမှတ်တမဲ့ဆိုတော့မကြားနိုင်ဘူး
စီရော်ကြောင့်မှဆွေတော်သူတို့တွေကြားနိုင်တယ်။စီရော်ကြောင့်ကတင်ချိုင်နဲ့အနီးဆုံးပဲ။သူတို့သူဦးစကားတွေဖြစ်ပြီးစီရော်ကြောင့်စီကိုယူဆရာရှိတဲ့ပစ္စည်းတွေယူပြီးထွက်ခဲ့ကြတယ်။ကိုမောင်လှရဲ့ဓမ္မီအပိုလေးရှိရင်ယူခဲ့အောင်တော့အကိုတို့မှတစ်ခုပဲပါတယ်။ဟုတ်ကဲ့ပါကိုကျွန်တော်စီမှာရှိပါတယ်။ဒီလိုနဲ့သူတို့သူဦးစီရော်ကြောင့်စီကိုထွက်ခဲ့ကြတယ်။ညာလည်းမှောင်နေပြီးသတိထားနေရတယ်။ရွာလန်းထက်ဖြစ်ပြီးလူများလည်းအသွါလာမရှိကြတော့ဘူး။ရွာလန်းတစ်ချောင်းသူတို့တွေပဲရှိတော့တယ်။ဆရာတော်ကျောင်းကိုရောက်လာတော့ကျောင်းသားလေးက"ဦးတို့ပါလား။ဆရာတော်စီကိုလာတာလား။ဟုတ်တယ်မောင်ငယ်။ဆရာတော်ကျိန်းနေပြီလား။မကျိန်းသေးဘူး။တရားထိုင်နေတုံးပဲ။ဒါဆိုရင်တို့ကျောင်းအောင်မှာပဲခဏနားနေမယ်"ခဏနေတော့အကျန်းရင်နဲ့ပကံတွေထည့်ပြီးတော့သူတို့စီကိုလာချပေးတယ်ထို့အခါကြောက်မိုကသူတို့ကိုလက်ကပြရတယ်ဘာတန်လဲဘယ်အလှတာလဲတင်ချိုင်းဘက်ကလေဦးတို့ဒီလိုပဲညတိုင်းလူလူကြားနေရတာကြောက်မိုကနားကိုအာယုံခံပြီးခဏညင်ပြီးတော့နားထောင်တယ်ပြီးတော့အပြုံတစ်ခုဟာမျက်နှာပေါ်မှာပေါ်လာတယ်ထောင်မိုင်းလုံကသတိထားမိလို့ကြောက်မို့ကြည့်ပြီးတို့လာရကြုံနှက်ပြီပေါ့ကြောက်မို့ကောင်းညိပြတယ်လှမောင်ကတော့သူတို့နှစ်ယောက်ပြောတဲ့စကားတွေကိုနားမလဲစွာကျင်နေထွက်အခါမနေနိုင်လို့သူကအကိုတို့ဘာတွေပြောနေကြတာလဲကျွန်တော်လည်းမသိရဘူးလားကိုမောင်လှမကြခင်သိရမှာပါအချိန်ခဏလေးစောက်ပါမိုင်းလုံကပြောပြီးဆရာတော်ရှိတဲ့ကျောင်းဘုတ်ကိုတက်ပြီးတော့ခြောက်တယ်။ဆရာတော်ကတရဝအလုံးကိုမြတ်တာပို့သောအတန်တွေကိုကြားလို့ပြန်ဆင်းလာတယ်။ကြောက်မို့ဆရာတော်တရားထိုင်ပြီးခဏနေပြီးဆရာတော်ကိုခြောက်ပြီးတော့တို့တင်ချိုင်ဘုတ်သွားရအောင်။ကြောက်မို့ကောင်းညိပြတယ်။ခဏကြာတော့ဆရာတော်လည်းလှေကားထိပ်ကိုလျှောက်လာတယ်။တကမိုင်းလုံတို့လျှောက်လာပြီလားဘလို့လဲ။ထူချပါတယ်ဗျာတေချာအောင်အနီးကသွားလေးလာမလို့ပါကောင်းပြီလေသတိဝိရိယထားပြီးတော့သွားနော်တင်ပါဖေရဒီလိုနဲ့သူတို့သူဦးယူဆရာရှိတဲ့ယူပြီးအဖို့ပစ္စည်းတွေကိုဆရာတော်ကျောင်းမှာပဲထားခဲ့တယ်ဟဲ့ကောင်ထုံးသူမင်းအလှက်ငါနာအောင်မယ်လက်တွေလည်းပောက်ကုန်ပြီကိုကြောက်တို့ကတူးထားတဲ့ကျင်ထဲမှာထိုင်ပြီးနားတယ်။ဒီတော့သူ့စိတ်ထဲမှာခြေတံလိုလိုကြားလိုက်လားလို့ထင်မိတယ်။ဒါပေမဲ့သူထကြည့်ရင်လည်းလူတရက်ကျော်မြင်တော့ချင်းဖြစ်နေလို့ထကြည့်လည်းဘာမှမထူဘူး။ထွက်ချိန်မှာကြောက်မို့တို့နဲ့တိတ်မကွာတော့ဘူး။ကျင်ထဲရာမီးရောင်လေးမှင်ပြပြလေးထွက်နေသူတွေ့ရတယ်။တကယ်တော့ကြောက်မို့နဲ့မိုင်းလုံတို့ကညောင်ပင်နားကိုတိုက်ဆိုင်အနောက်လမ်းမှလာခဲ့တာ။ညောင်ပင်နဲ့နီးလာလေးလေးမီးရောင်ကပူပြီးလင်းလာလေလေပဲသူတို့သုံးဦးကျင်းသားကိုရောက်လာတယ်အခုတလုံးသားမှာကဲ့ခတ်ဖို့ဝင်ခိုးတယ်ပြီးတော့တူထူးတန့်တွေကစတိုက်ပေါ်လာတယ်ကိုမိုင်းလုံးကျွန်တော်တို့ထင်ထားတဲ့အတိုင်ဟုတ်နေပြီဒီချိန်ကြာမှတူးတယ်ဆိုတော့ခုတစ်ခုခုဖောက်နေတယ်ဆိုတာကျင်းသေးတယ်ကျွန်တော်တို့နေ့ခင်ရမြင်ခဲ့တဲ့ကျင်းကအခုကျွန်တော်တို့တွေ့ရတဲ့ကျင်းပဲဒီညောင်ပင်ပဲဒီတော့ကျင်းသေးတယ်ဒီကျင်းထဲမှာကြောက်တို့တို့ကလွယ်ပြီးဘယ်သူမှမဖြစ်နိုင်ဘူးဟုတ်နိုင်တယ်တို့ဘယ်လိုလုပ်ကြမလဲသူတို့ရှိတဲ့နားကိုသွားပြီးဓမ္မမဟုတ်ရွာတဲကလူတွေကိုသွားခေါ်ရမှာလားနေအောင်သူတို့ကျင်နေနီးနိုင်သေးသမျှနီးအောင်သွားပြီးတော့ကျွန်တော်ကြည့်မယ်ကျွန်တော်ပြန်လာမှဆက်ပြောမယ်ကြောက်မို့လဲမိုင်းလုံးနဲ့မောင်လှကိုပြောပြီးခြေတံလုံးလုံးရှောက်ပြီးတော့ကျင်းနဲ့နီးဆုံးကိုလျှောက်လာတယ်။ဒီတော့အယူထွန်းသူကဦးလေဒီနေ့လေလက်တွေနာလှပြီးကုတွေရနှစ်တွေဒီလောက်ကြတာတော့မစွေဘူးနော်။ဒီကြောက်တွေရကြလေးမှလေးပဲမီးတင်ကြောက်အမျိုးသားဆိုတော့ပို့ပြီးမတာပေါ့တဖြည်းဖြည်းချင်းဖောက်ရမှာပေါ့ကဲမင်းခဏနားချင်နာအောင်ငါလှုပ်လိုက်အောင်မယ်ဟိုမှာရေဘူးစိတ်သားကြောက်လေးပါထားထားပေးတယ်ထွက်ခါကြောက်မို့သူတို့ပြောစကားတွေကိုကြားရတော့
ပဲနိနေမာတင်းနေအဖို့ပေးနိုင်မှာမဟုတ်ဘူးဒီတော့ကြောက်ကိုပြန်မယ်လူကြီးတွေနဲ့တိုင်ပင်မယ်သူတို့ပြီးတဲ့အထိမစောက်တော့ဘူးလို့ဆုံးဖြတ်လိုက်တယ်ဒီလိုနဲ့ကြောက်မှုလည်းအနောက်ကိုတစ်ဖြည်းဖြည်းဆုတ်ခဲ့ပြီးမိုင်းလုံးကမျောလင်းတကြီးကြောက်မှုစီကထွက်လာမယ်စကားတွေကိုငန့်လင့်နေတယ်မိုင်းလုံးပြန်ကြစို့ချင်းကိုင်းမခံနဲ့တော့သူတို့ပြောတာကြားခဲ့ပြီးပြီအချိန်တွေအများကြီးယူပြီးသူတို
လာလန်တိုင်းဖုန်ကြီးကြောင်ပြန်ခဲ့ကြတယ်။ကြောင်ရောက်တော့ဆရာတော်ဖျားကကျိန်းနေပြီးသူတို့လည်းဝင်အိတ်ကြတယ်။မောင်လှတော့လက်ထဲကိုရရောက်ချင်းတန်းထွက်သွားတယ်။သူ့အနေနဲ့လက်ထဲသွားရမှဆိုတော့တင်ချိုင်ဘက်ဖြတ်ရမှာ။မောင်လှအိမ်ပြန်ပြီးယူစရာရှိတာတွေယူတယ်။တင်ချိုင်ဇရက်နာကိုရောက်တော့ဇရက်ထဲကိုလှမ်းကြည့်တော့ကြောက်တူတူအိတ်နေတယ်။သူတို့ပဲရှင်ကမြန်ပြန်ပြီးတော့အိတ်နေကြလဲ။ဒါပေမဲ့ဆက်မတွေ့ဘူး။သူ့လှုပ်ရှည်ရကိုသူဆက်သွားတယ်။ကြောက်မုန်တဲ့မိုင်းလုံးအိမ်ကိုရောက်တော့မျက်နှာတက်တယ်။နှင်းရီတို့ညီမကနိုးနေပြီးမနှက်ဆာစားဖို့ပြင်ဆင်ပေးတယ်။ခဏကြတော့သူတို့အတွက်ထမင်းကြော်နဲ့လက်ဖက်ရည်ကိုပြင်ဆင်ပေးတယ်။တငယ်ချင်းကြောက်မုန်တို့တွေအခုဘာလုပ်ကြမလဲ။ငါတခုစဉ်းစားမိတယ်။အခုလောက်ဆိုရင်တို့အိတ်နေလောက်ပြီ။ဘာဖြစ်လို့လဲဆိုတော့တညလုံးအလုပ်လုပ်ထားတော့အိတ်မော်ကျနေလောက်ပြီ။ဒီတော့မင်းနဲ့ငါတို့တူထားတဲ့ကျင်နာကိုခဏသွားကြည့်မယ်။တို့လောက်ရောက်ကိုတေချာမလူကြီးတွေကိုပြောမယ်။အေးကောင်းတယ်။မနှက်ဆောက်ကိုအမြန်ဆောက်တော့ပြီ။တင်ချိုင်ပုတ်ထွက်လာခဲ့တယ်။ကြောက်မုန်နဲ့မိုင်းလုံးတို့ကြောက်တို့ရဲ့တူထားသောကျင်နာကိုရောက်တော့အပေါ်ကအုပ်ထားတဲ့တက်ကင်တွေကိုဖယ်ပြီးကျင်းအောက်ကိုဆင်းကြည့်တယ်။ကျင်းထဲကိုဆင်းဖို့လက်ကားတက်များလှုပ်ထားတယ်။ဆင်းဖို့အဆင်ပြေတယ်။ကြောက်မုန်နဲ့မိုင်းလုံးတို့ကျင်းထဲရောက်တော့ညောင်ပင်အောက်မှာကူတလုံးတွေ့ရတယ်။ညောင်ပင်ကြီးရကူရဲပေါ်မှာအမြစ်တွေနဲ့အုပ်မူထားသလိုဖြစ်ပြီးအလွန်ခိုင်ခန့်လှတယ်။တချို့များညောင်ပင်အောက်မှာကူရှိလိမ့်မည်ဟုဘသူမှထင်မှမဟုတ်ဘူး။အပေါ်ကကြည့်ရင်တော့ညောင်ပင်လို့သာထင်တယ်အုတ်ခုကိုညောင်ပင်ကမြှို့ထားတဲ့ပဲထင်မယ်အောက်မှာခုတစ်ခုရှိမယ်လို့ထင်မှမဟုတ်ဘူးအခုလဲကြောက်တူတူတူထားတဲ့ကုနေရံတစ်ခုလုံးပေါ်နေပြီလူတရားဝင်ပုံအပေါက်ကိုဖောက်နေခြင်းဖြစ်တယ်အပေါက်သုံးပုံတစ်ပုံစားပြီးသေးလို့ဝင်မရသေးဘူးကြောက်တုံတုံတုံကချစ်လက်မလောက်ထူပြီးမိခန့်ကြောက်အမျိုးစားဖြစ်တော့တော်တော်လေးဖောက်ရမှာမိုင်းလုံးဒိုးတွေထင်ထားတာတကယ်ဖြစ်နေပြီဒီတော့နောက်နေ့မှာသူတို့လုံးနေတော့လက်ပူလက်ကျမိအောင်ဖမ်းမယ်။လာတို့တွေရွာပြန်ပြီးတော့တိုင်ပင်ကြစို့။နှစ်ယောက်သာရွာထဲဝင်လာတယ်။ညနေဆောင်ချင်းကြောက်မူတယောက်ခြံတရားခေးပင်အောက်မှထိုင်ပြီးစဉ်းစားမိတယ်။ချစ်ဟောင်တင်ကြံကိစ္စကိုအမြန်ဆုံးဖော်ထုတ်မှဖြစ်မယ်။ကြောက်တို့တို့လှုပ်ဦးသွားရင်ချစ်ဟောင်ရတနာတွေတခြားနိုင်ငံရောက်သွားမယ်။မိုင်းလုံးလာရင်လည်းတကြီးစီးကိုသွားဖို့ပြောထားသေးတယ်။သူစဉ်သူ့နာကိုနှင်းရီရှောင်းလာတယ်အခုကြောက်မို့ဘာထိုင်လောက်နာလဲအော်နှင်းရီဘာမဟုတ်ပါဘူးအခုလုပ်ငန်းကြောင်းစဉ်းစားနာဘာရီမြန်းလဲနှင်းရီကိုပြပြလို့ရမလားထွက်ခါကြောက်မို့လဲနှင်းရီကိုဖြစ်ပြနေတာတွေကိုပြပြတယ်အဲ့ဒါရွာလူတွေကိုအသိပေးဖို့လုပ်ပြီးတော့သူတို့သဆိုင်ရာကိုပို့တော့မှနှင်းရီဒါဆိုရင်အကိုတို့လုပ်ငန်းပြီးတော့မှာပေါ့နော်ပြီးတော့မှာပေါ့နှင်းရီကစိတ်မကောင်းတဲ့လေးနဲ့ပြောလိုက်တာကိုကြောက်မှုသတိထားမိတယ်နှင်းရီဘာလဲကိုနှင်းရီကိုအကိုတန်ရောစင်ရှိတယ်ပြောရရင်တော့နှင်းရီကိုမြင်မြင်ချင်းချစ်သွားခဲ့တာအကိုကမိုင်းလုံးကြောင့်မပြောဘဲမြုပ်သိမ့်ခဲ့တာအခုတော့ကိုမနေနိုင်တော့ဘူးနှင်းချီကအကုတ်ပေါ်မှာဘလို့သဘောရလဲဒီတော့နှင်းချီသူ့ကိုစူးစိုက်စွာကြည့်တယ်နှင်းကြီးအကုတ်ကိုစကားလေးပါလေးပြန်ပြောပါအောင်အကုတ်ရဲ့ချစ်ကိုမယုံလို့လားဒါမှမဟုတ်ဒီရွာသားမဟုတ်လို့လားနှင်းချီဘာပြန်ပြောရမှန်းတောင်မသိတော့ဘူးပြီးတော့ကိုရဲ့အကြောင်းတွေလည်းဘာမှမသိတော့
chào lô bộ cô ye. Ta sư yên cô ye chào mẹ bà mẹ nó. A cô mà phim xí đồ, a mì bè xí đề. Chàng cô mà nì đề, bí rõ cô bà trù đi tựa ta. Tâm mai nè chàng bí thả ra. Mấy mà lèm xíu, chí xa lèm thả phù. A cô bà thả mạ ủ sông. A cô lè xí yà rò phía yè xí khai mù cháu. Tâm mai thao thả cháu tí cho cô là chí ra. A cô rõ tâm mai thao thả lèm mà nè. Ta bì mẹ biết xí rùi rò xí mê xí mê tiêu. Chí kê xí nàng gần đò cô á lông ẩm mà. Á lông bí sông tòa yên nì chí cô lật thầm mẹ. Nì yì xông yê là. Bíó bà ông lụ, a cô bíó đào yì xông yê là, chí bà ông. Xông bà rè cô yê, cô mái lông yê tình ngày chìm chí rè đoạn lẹ cô yì xông bà rè. Ta bì mẹ cô yê lông ngà ông nhìn đè khả mà nì chí ạp chí bê mẹ. Cô vẫn ta lại đàn nì chí yê. Chạy mà cháu này thù rồi mẹ. Mà chạy khi mà mái lông đồ bèn nhau là rè. Chẳng mù bà lâu nà lè. Sinh ra nè đà lè, tì nè bà lâu lâu xuyên cao mà lè, tà rô bè sao chì mà là, tà mà mà hợp tà chì gù bè chẳng chà bì, huyền phán yà mà là. Ê rà mì yó, bà lâu tà bò yà lè. Tà chì gù chẳng chà bì, huyền phán lạy đà bè cao mè trình nè. Thà xù lè, xà rô xì gù chẳng chà xù. Hè gàng thông tù, thà thà lâu ngàn xà mè. Cô cháu rùa lệ xôi xì tì rè. Nhà xin này thù nì bì, thì xin lâu xa lông mát đô bè, cô lâu xù yên xoá thay gà lưu tùy lệ ế gồng chà bì bọ. Đà nè thông tù lệ, ế yà thà biết xì tùy cô ế đè chè bì đô thọ khè rè, tùy ế nào gà cháu rù bà là rè. Thông tù tùy áo ế xin xì gà mà bèo tìu, ế xà á lâu, mong hoa hoa bè tùy à rè. Thôi chè mà nhàng bè nào xào là lù, ô cụ đồ lộn lên thay nào tùy à rè. Thông tù lè bà cháu ế lâu đọng mà lên nè yà lè lù chì mì đô ô cụ bò mà chùy mên ta lè tù rù chì nì rè. Chúc tì à thông tù lèm bì rò nào sông mì đè. Cháu rù à nào sông phía nào tùy rò. Hê gò, bà phía lù lè. Bíó bì tâm mì nè bà huyền chân gù lại thông chì đè. Bà mà mà tùy ưu, tì nào. Hê gò, mấy nè đè lì bà lè. Hồ chê mà lưu tư yào thay nì đè. Bè mà lè qua lưu tư yào sù ra. Mình qua ít xe mù tù kèy ăn kèy ra nè. Nhân nà mà tiêu hà là. Phè phè ngà xe gà tòa mè. Bèo bì rò cháu tù thun tù yè xe gà tòa rè. Nhàng bì nào yì cháu tù tù yè chì lèn rì tò xanh tòa rè. Anh nào à tì yào yào gà xoay tò lù khăn xa yà rè. Sau đây anh nào lại chỉ ra thông tư à, tu nào mà bị ngã sẽ lỡ qua mà. Bởi lúc này mà tu cũng mà xoay nảy bù. Tu bởi lúc chết tỏa đá lê, khá ra anh đi lùm nhu mà hậu bù. Đi áo thể lê là nê cha bê đi nê mà thu sân nê đê. Bảo hình chân cô chỉ lấy trở lê mà mau mê mê bê. Tình trạng yê tăng bà gà khuê rùi á lông ngoài ưu nê tàn rùi cô tập dạy nê chá yá rê. Tình trạng bà gà khuê rùi hoài ô tàn cháu. Chúa đây à khuyên mẹ bà á lông ổ tâm mẹ thoát bỏ lạ rè. Thôi à khá, ấy nì chá rè lưu tùy á lông nô gồm mì. Thà bì mẹ bà dù mà ấy à mà thà dè ưu. Thà à lè khuyên mẹ ưu đà chá nì chá mù mà sân đò ưu. Tố dò lè tì nì rò thu sân nè. Tình chá in bà gà khuyên rùi á lông ưu đà nè. Chúa thay gà khuyên rùi lại bì rò ưu chá rè. À chay mà tò rò chá rè. Thôi à khá mái lông nè chá mù. Tại ông nhận nạt tại ông biến chí bí, bà lô lâu chạm lấy sổ đẹp tập bò này chí mì chá rè. Là mãi lâu, ngà rô rùi phong nhì cháu ổng tòa mê, bí yên thọ tinh chánh bầu tòa mê. Mãi lông gà ếc khẳng đề gô huyền tòa bí, chú xí ai xí tà rùi xú rè, tà rô nhì yào phong nhì cháu bầu thoát kê chá rè. Tà rô mất là kì, khuê ưu tàn rùi xa tòa chá rè, mãi lông nè cháu mù rù xoá thay bà gùi xao lạ bí. Cô mong là anh nào cô sao là rè, đi rõ mãi lòng ạ. Chào mù, ngà rô mong là bà khó tòa mẹ. Lù anh em nhà rò á xí đà bò, khó lì, gàu nà bò bò yà rè. Đi lù nè, mong là anh nào sao khè rè, đi rõ mãi lòng ạ. Mong là yê, anh nè chà bì là. Mà anh dê bù cô rô yê,
เสียรอสีตัวจำลูกละเอ๋เขาเด๋มิงก็ลาวินขอละไล่มาลาเฮ้ไล่แม่ไล่แม่ต้องยาวตาพงจีจังตัวเร่พงดอจีจังเด็กกูจะมาเวียนตั้งใจไปกูต้องยาวตาจำพี่ทั้งละเร่ทีนี้เราต้องยาวทัชช่างยาวแม่เฮ้กังทุนตุลาลีกว่าเนี่ยลาชิลาแบบเช่นนี้ได้เลย เจ้าดูทุนตุกูตาเปียนี่เดตุเล่เชื่อไม่ชอบนายอูตุกูเลยต้องยาวยาวกับสุดท้ายตลอดคันซายาเลยงาทีนี้แบบเช่นนี้ได้เลยทีนี้มาเอเยจีได้ไปกูชอบนี่บีทีนี้ลูกบีเย็นกูเรียกกูหุ่นลูกชาบีทีนี้ลูกน่าชื่อว่าหุ่นลูกชินโดทีนี้ลูกลูกเส้นพิมามาฮับบูเจ้าดูใส่ด้วยเลบีโดใส่เทียบเปียนี่มีเด เจ้าดูเลยจ้ามาอกูเลงากูชาเนี่ยตัวทุนตุกูลังคอเลยแต่บีแม่ลูใช่ไปด้วยบีกูเรียกเจ้าเนี่ยเดแต่เนี่ยโหโหดีๆไล่จีมีเดมาด้วยอูเจ้าดูเลยใส่ปูบีนับยันเล่บีเดทุนตุกูเปลี่ยนชาเลยที่เราทุนตุมากูจะคุณนามาเชื่อบีเดภาษากาตุจุนเนี่ยปารีเปียวเนี่ยมันติวให้กังทุนตุ ปารีเปียวเนี่ยทะเลประตูเนี่ยเปียวน่าเลยที่เรามาทุนตุเลยตีเล่ตัวบีน่าอุจิเดทุนตุทุ่ทาตัวทำมีเจ้าเชื่อกูจิตตัวเลยประตูกูมามาด้วยอูลาซามาทุนตุเย่ไม่อารอไอเชื่อมูดูเนี่ยเจ้าหนีด่าละที่รู้เนี่ยยังเป็นน่าอิจฉาละเลยตัวมียาเข้ามาเจ้ามูรูกะยังเป็นเนี่ยมันนี่มาเวมาเจ้ายังหนีบีให้กังทุนตุ ยังไงด้วยกูเพ่มีเงินลงไหมทีนี้ลงไปยินดีด้วยเอาเงินบีเจ้าดูว่าตัวเดียวเทียบเยอะเลยทุนตัวเราบ้ามาเปลี่ยนมาเปลี่ยนบุจังจังจังเลยเจ้าดูเลยตะขาตะขาเส้นเส้นจีเลยทุนตัวจีไรเช่นเจ้าดูมาเล่นเล่นตัวเลยตัวเล่ทุนตัวก็ไม่จีเยอะจีไรแดงเลยทุนตัวยังไม่ลงดังกูไปยังเจ้ามาไม่ติวมาขนาดงูเพี้ยนเลยที่รู้เนี่ยเจ้าดูเลยทุนตัวไม่จีดู ยังไงด้วยกูเพชรบีโดแล้วเสียชีดารีกูสั่งเล่นเล่าไงเนี่ยเจ้าดูเลยกูสับเผาเด้อวันลอยชาโดมีพิเดที่เนี่ยเผาบีเช่นโดตัวนี้ยาววันลอยยาบีเจ้าดูเลยลูกตัวกูสาววันเผาชาเนี่ยบีพิเดกูเลยกูสิมีแต่กูทนเนี่ยตัวกูแรงอุตส่าห์บีแท้กูสาววันเนี่ยแท้กูวงเวียนจริงเอาตัวตัวนั้นกูขันใจยาเลยบีโดปมว่ามีอาทับยันบี เป็นกูเอ็มยากูจะคู่ลงชอบวันนี้ติวตัวเลยเป็นกูเอ็มยาจะกูจะลงมองแม่นี่เลยทีเดียวอาตาชูมาว่าวนักขังกูเลยเอาท่าเลยเจ้าดูกะชิกาซิมีแดงกูมียาบีกูเรียกกูแก่คดีกูว่าเราไม่เจอลุงบูกูสุราเธอเล่าท่าตอนเนี่ยสุยเป็นนักเสพเปล่าเล่าไปชิเมตัวกูแรงพอแค่เด็กกูเนี่ยสุยตัวเราจะจับพอแก่ลุง นี่บางจะชิดอะไรมาเปลี่ยนเนี่ยใช่ไหมเจ้าตัดลายตะคู่ด้วยอะไรอืมอะไรมาพิสูจน์ด้วยพี่ไหมเจ้าดูเลยพิสูจน์ด้วยกูมีเชิงโซเน่เจ้าตัดลายน่าดูละเลยเจ้าตัดลายน่าไม่ยากเข่งชิดลำบุอันเล็กชิดเอาเน่เจ้าอยากตะคู่เอาตัวจุนจ้าตัวเลยอเมริกันกังลูกเบ้ทุนตุมีได้ทุนซะ ทว่าขาทุนตูมีได้เนี่ยจนเจ้าตัวต่อปากกูล้ำใจเลยแต่แกรอเจ้าอยากกูจินตูบีทางเจ้าตัวบอดเดินาระเจ้าดูเลยเจ้าตลากูชาวลาบีในยันตะคุมาซึ่งมีได้กูทุนเนี่ยตุเลเทมามีได้กูแต่ชาติพม่าทุนเนี่ยเจ้าดูเนี่ยทุนตูเจ้าตลาพงกูพวนบูจูซาจาเลยบีดอพงกูในยาวตาตุงจีเดไม่เช้าพงกูกระลาบีดอพงกู ตั้งแต่คู่เปลี่ยนชาบีจากคันเนี่ยแต่มีเนี่ยแท้กูทุนจีเลยแท้มาพี่มองดูแลช่วยดูแลมาติวแต่ไล่ตะคู่ลงมองดูเนี่ยตัวเราตัวชิดตัวเมย์ตัวมาพี่สีกูมาดูยาลุพลุ่งเล่ามาเลยลุ้นซานในมีเดแต่เนี่ยตัวนายเอาแต่พี่มาจึงบีเบิกกูตุนชาเลยแต่มาแท้กับพี่สีดูกูเช่นเช่นเล่นเล่นตัวยามา เช่นเช่นเล่นเล่นสูบไปแม่ตลาดคู่ลงกูรอมาด้วยยาวมองด้วยเนี่ยมีจังเอามาผิวเผินในติวด้วยอะไร
ပါပဲဖြစ်ဖြစ်အမုံတွေကိုခွန်းနဲ့ခတ်ထုတ်ပြစ်တယ်အမုံတွေကုန်သွားတော့အရှုံးများကိုတွေ့ရတယ်တရုတ်ထင်ထားတဲ့တိုင်ပဲဖြစ်စီတွေ့ကြောက်တို့လည်းဝမ်းတာတယ်တရုတ်ပင်ပန်းခဲ့သမျှတန်သွားပြီးဘေးပပလက်မှာရွှေတင်းကားပြားတွေကြောက်မို့ရောကတော့ကုထဲကလူတွေထွက်လာမဲ့ချင်းနေကိုစောက်ကြည့်တယ်တတော်နဲ့ထွက်မလာဘူးတခုခုတော့ထူးခြားနေပြီမိုင်လုံးဒီတော့ မောင်လာနဲ့ရွာသားတွေနဲ့တကြီးတို့သွားခေါ်ခုပွင့်သွားပြီဆိုတော့ဘာပဲဖြစ်ဖြစ်တခုခုတော့ထူးခြားမှာပဲမြ мян သွားပြီးရင်လဲခက်မြ мян ပြန်ခဲ့မောင်လာအပြေးတစ်ပိုင်းရွာထဲကိုသွားတယ်ကြောက်မုံနဲ့မိုင်လုံးကခုနဲ့နီးဆုံးကိုထပ်တူပြီးခြေနေကိုကြည့်တယ်ဟဲကောင်ထွန်းသူဘာလုပ်နေတာလဲအမှောင်တွေဖယ်လေဟင်းမဖယ်ချင်း မင်းကဘာဖြစ်နာလဲချောင်ဖဲချောင်ဖဲနဲ့ကျွန်တော်မမဖဲချင်တာဒီကောင်ဘာဖြစ်နာလဲကြောက်တို့ရဲ့စိတ်ထဲမှာထင်သွားတယ်သူအနောက်လှည့်ကြည့်တော့ထွန်းသူကအနောက်ကတုတ်ဆောင်နဲ့ကြောက်တို့ရိုက်တယ်ကြောက်တို့လည်းထွန်းသူရိုက်ချက်ကြောင့်ရုတ်တရက်မူးလဲသွားတယ်ထွန်းသူကကြောက်တလာတယ်မှာရွှေဆလွယ်ကိုယူထုတ်ကြည့်တယ်ဆလွယ်တစ်ခုလုံး နော်ရဲကြောက်မြာနဲ့စီချဲထားသည်ကိုတွေ့ရတယ်။ကြောက်တွေကအမုံတွေကတ်နေလို့လင်းသောနေရာမှာလင်းနေမဲသောနေရာမှာမဲတယ်။ထွန်းသူလွယ်ထားသောကြောက်ပုတ်အိတ်ထဲထဲတယ်ပြီးတော့လက်ပတ်နှစ်ခုကောက်ရှူတယ်။လက်ပတ်မှလည်းကြောက်ကလေးများစီချဲထားတယ်။တံပိုးကတော့နဲမှာမဟုတ်ဘူး။လက်ပတ်နှစ်ခုလုံးကိုအိတ်ထဲထည့်ပြီးတော့နောက်ငှက်ကြည့်တောင်တောင်ရှူတယ်။ငှက်ကြည့်တောင်ဒါမှလည်းလက်ကြိုက်မှာပရမယာကြောက်တ
ငါတော့တထဲဖြစ်ပြီအပြင်ကိုထွက်လာတော့သူတို့ဖောက်ခဲ့သောပါဝါမှာလူတယောက်ရှက်ပြီးတော့တားနေတယ်ခမည်းဘသူလဲဖဲစမ်းငါမဖဲခင်မင်းထည့်ထားတဲ့ပစ္စည်းတွေကိုပြန်ထားလိုက်ပါဘာလို့ထားရမှာလဲအခုမင်းတို့ရှိတာငါပစ္စည်းတွေမင်းလက်ထက်ကဒါငါတာငါပစ္စည်းတွေပါသွားရင်မင်းဒုက္ခရောက်မှာနော်မဖြစ်နိုင်ဘူးပစ္စည်းတွေလက်ထက်ရောက်ပြီးမှတော့မထားနိုင်ဘူးထွန်းသူလဲထိုလူရဲ့ရှမောတဲ့ကြောင့်ကြောက်ကူတွေပြိုကျသွားမလားထင်ရတယ်ထိုစင်မှာသူ့ရဲ့နောက်ကအရာဝတ္ထုတစ်ခုနဲ့ရိုက်ချတဲ့အောင်ခန်းစားရတယ်ထွန်းသူခွေလဲသွားတယ်ထွက်ခါအနောက်ဘက်ထွက်လာသူကတော့ကြောက်တူတကယ်တော့ကြောက်တူကထွန်းသူရိုက်လိုက်တော့ရိုက်ချက်နဲ့မိလေသွားတာကြောက်တူလည်းပစ္စည်းတွေပါတော့အိတ်ကိုထွန်းသူစီကလွှဲပြောင်းယူပြီးတော့လွှဲတယ်ကြောက်တူလည်းပစ္စည်းတွေနဲ့အောက်မှာကျနေသောစင်မီတိုင်းကိုကောက်ကင်ပြီးကူထဲမှထွက်ဖို့ဟန်ပြင်တယ်ကူထဲမှထွက်ကျင်းတဲ့အရောင်မှာအပေါ်မော့ကြည့်လိုက်တော့ကျင်းပေါ်မှာပပက်လေမိထုပ်တွေနဲ့ပတ်ဝိုင်းပြီးကြောက်တူစီချိုနေသူကိုတွေ့ရတယ်ရွှေထရလူတွေကကြောက်တူကူထဲမှထွက်စီချို့စောက်နေကြတယ်။မိုင်းလုံးနဲ့ကြောက်မူကလည်းသူတို့ထင်သောအရာကမှန်ကန်နေလို့ပီတိဖြစ်မိတယ်။ကြောက်တူနဲ့ထွန်းသူကိုဆရာတော်စီမှာပို့ပြီးထိတ်တုန်ခတ်ထားတယ်။မနက်မိုးလင်းတော့သက်ဆိုင်ရာကိုလူကောပစ္စည်းပါလွှဲပြောင်းပေးရမယ်မလား။မိုင်းလုံးရဲ့အိမ်မှာတော့အကိုညာပါတွေဖြစ်ခဲ့လေညာကြောက်တူနဲ့ထွန်းသူကိုဖမ်းလိုက်ပြီသူတို့ကတင်ကြိုင်ဖောက်မှုရဲ့ချက်ဟောင်ပစ္စည်းခိုးမှုရဲ့ပေါ့နော်တပတ်ခါကျရင်တော့သက်ဆိုင်ရာလူတွေစီကိုပစ္စည်းတွေရောပို့တော့မယ်အထိခါကျရင်အကိုလိုက်သွားရတော့မယ်နေကြီးဘာလဲကိုနေကြီးကိုအကိုတော့မခွဲနိုင်တော့ဘူးထင်တယ်နေကြီးလည်းအကိုလိုပါပဲတကယ်လားနေကြီးဒါဆိုရင်အကိုလည်းနေကြီးကိုမိုင်းလုံးနဲ့နှူးကြီးစီမှာခွင့်တောင်းပြီးတော့ရန်ကုန်တခါတည်းခေါ်သွားမယ်လေနေကြီးလိုက်ပါလားထွက်ခါနေကြီးကြောက်မို့ကိုမော့ကြည့်ပြီးခေါင်းညိတ်ပြတယ်ဝမ်းသာလိုက်တာနေကြီးရဲ့အကိုကတော့အယောင်ဝမ်းသာတယ်ကိုချစ်တဲ့သူလည်းကို့နောက်လိုက်မယ်ပြီးတော့ကိုထင်မှတ်ထားတာတွေအားလုံးကလည်းအမှန်တကယ်ဖြစ်နေတယ်ကိုကတော့ကံကောင်းဆုံးပဲ
丈母妈，你是那个受干米的黄大傻表来里头嘞？ဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ကြောက်တူနဲ့ကြောက်မူဆုတဲ့ဇလံလျာတော်ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေတွေကိုလည်းမိတ်ဆွေများဆက်လက်စောင့်မျှော်အပ်ကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။